in this life. 'Cause when the wind's right, seaside with my hair in the headlights, heartbeat speeding fast, going 90. Maybe we did something right. 'Cause you're my new love, old flame, heart rush, blue wave up, stay here all night, loving you, loving me by the seaside. Moonlight in your eyes like a good dream. Never wanna wake up. Stars shine on the shore like a sunbeam. Maybe we could stay up. 'Cause when the wind's right, seaside with my hair in the headlights, heartbeat beating fast, going 90. Only way to go is up. 'Cause you're my new love, old flame, heart rush, blue wave up, stay here all night, loving you, loving me by the seaside. Muerta. Right. If Primal gets on top of Muerta, she's spending seconds just to try to not die at the start of the fight. So they need gap close, especially when you have a Dusa. Someone's got to go in. Boy, that is an incredible Underlord ban. Imagine this guy getting Yeah. pipe. Mic on. Mình là bó. You send all these melee guys in, and then all of a sudden they're Chê just nè. taking all this AoE damage. Đi lùi xùi gì nhiều. and the chains, Dạ like, to it'd be bị. a nightmare. Okay. Yeah, I that's mean, good, man. for now, I feel like this is not the easiest Luna. Ah. It depends a lot on like your early game, but Luna That's cool. hates being collapsed on, and Liquid have like some of the best collapsing heroes in like the entire game. Liquid chỉ tiền tùy biển mi được nó. Like by Earthspirit, Tusk can run it. Tạm mày. The Primal as well. 야, So I 뭐에 think for now, 살이야, Gaimin 또 이러라. need- well, they have last Nhưng pick, mà but ôi, for them, 호바가 the ace 호바 hero, 별로 they're 진행시 gonna 호바 역과 need lâu bỏ. auras, and you need to help Luna at like minute 10 to 15 when they are really strong. And I feel like right Sao now, sao này you bị maybe thế nào already decide if Liquid make this first move bottom, whether you answer it or you're looking to dodge it. Camera Because phơi with biển this cho nó Earthspirit mang cho biết comes rồi. through this lane and there's some Tusk gating Cái này. and a Primal Beast Ok. charging in, I don't think I you don't want to think be some- responding to this move. It's What not cái Muerta chết is chè. not gonna want to fight that. Yeah. That's Biết mà này biết that's rồi. two supports dying right there. Because Liquid needs most like, I mean, they could pick a 4. Không đủ. Like they can pick a 4 or 5 on Liquid here. They could play the Tusk. 병 này rồi, on, 병 Insania 병 병 with này rồi có Medusa làm as a rồi. carry. Sau đó đi you move Maybe online không one mày? option is that they just dodge Là giá này that bỏ play lão that rồi. you mentioned, and they pick like a Beastmaster Yo, for em. Gaimin, Mm-hmm. and instead they just Ah. play the other side of the map. Yeah. Đi luôn vô đi bia. They pick up the Pugna. This pick is Camera really handle damn. just I'm see that. starting to love this pick a lot against Storm. Like you have this facet where your ward heals you for like Việt Nam mà thay 40% không? Việt of Nam mà. whatever mana people use. It's actually very nasty against Storm, and I think it's really good like Mm. with Liquid here as well. 'cause Okay. You have these heroes that go in for you. Mình You làm just need á. to enable them to like not stop. Like you can help your Earth Spirit to be topped off your Primal Beast as well. So Liquid, Cái vậy. big fan of it. Do you think they're just gonna up tempo with the Pugna basically? No, like game dumping review. mana into their Nhớ mày này kêu mình đi Việt low Nam. mana cap but high tankiness strength Yeah, heroes? because at least for now, you know you have Không, the mà la đi làm matchup, gì? at least Hello, the one sai nè. matchup with Dusa against Luna. Ông mà Dusa ba lưng does làm gì? out carry Luna and make fights kind of hard. Hello cô Lì. So if you make sure that you are 3 to 4 minute long matches, Hey, I'll tell you what, even- farming, Huh. you should have From their support Yeah, perspective, yeah, when yeah. they already had a great one on Tusk. Không So phải now nè. it's like, okay, if Chỉ điểm someone ngon. goes on Pugna, Tusk Yeah, can lao take đi it mày. or someone else. Phái nào Or if khổ đâu somebody rồi. goes on Tusk, then Pugna can
save him. So Okay draft လေးတော့ကြည့်အောင် draft ငါ့အောင်ပြီးသွားပြီဆိုတော့ဟိုဘက်က liquid ကငါ့အောင်ပြီးသွားပြီ which is usually really အဲ့တော့ important. Pakana ရဟာဘာကြီးလဲဟာ Medusa Pakana Aspirate Pyramid Beast Tasaka absolutely need a pipe builder. ဒါတင်ရခဲ့တဲ့ Tasaka ဘောနော် Boxy Tasaka ပါတယ် Medusa ပါတယ် Pyramid Beast ပါတယ် Aspirate ပါတယ် Aspirate မြစ်ပြ Aspirate မြစ်ကိုမှဒါ Pakana support ရယ် Tasaka support ရယ်နဲ့ထွက်လာတယ်ဗောနော်ကောင်းတယ်မစိုးဒီ Medusa ကိုအနောက်ကနေထောက်ပေးမဲ့ Pakana ပါတော့လေမှန်တိုင်းပါဖြည့်ပေးလို့ရတယ်အဲ့ဒါတွေတော့မစိုးဟိုဘက်မှာလည်းရှိတော့ရှိရဗျဖမ်းဖို့အတွက်ကလေ Storm Spirit လို့ပါတယ် Hello အဲ့ဟွာပဲပြမှာလား လောက်ပါတရားပဲပြလိုက်ပါဒါမှမဟုတ်လို့ရှိရင်အဲ့လိုမှမဟုတ်လို့ရှိရင်ငါတို့မှာပြန်ဆိုင်မဲ့လူတွေရများနေ Yeah, Look like that. in Dacha, everybody ဟိုဟွာ official ဟွာတွေ against Medusa first Voilà. idea, so I cannot. ပြပါပါလေ ဟုတ်ပြီ I do worry about Official ပဲရ ပြ တယ် ပြ heroes being a little unanswered. I mean, Centaur canပြ block ပြ us, ပြ so ပြ it's ပြ fine, လိုက်တော့ right? It's just that Centaur ပြတော့လားတော့ပြီလား recently မ has ပြ been တော့ going for the Okay, crimson build, but he'll go for both. And I do like this hero for ဘာတော့ jumping the Pugna in the back. ကြပါလေကွာ That's nice. And Stampede is wonderful for helping to counter the jump that your opponents Okay, have when they champion have way bien, more bon. than you, giving every team on your team, every hero on your team haste for a couple seconds. Yeah, you just can run away really- from their engage. Exactly. That looks really good for them. if you aren't ice sharded ဆိုတော့ or stunned the whole time. So there's still some big worries that they're gonna have to address. But I think Centaur is a decent pick. Do we then feel that Liquid still Yeah, has well. a little bit the upper hand in this draft because they made the last pick for Gaimin let's be to ပါပြလဲတဲ့ have to do so many things that they kind of maybe were drafted into a little bit of I would say thatဘာဖြစ်လိုက်လဲသိကြလား like maybe some 60-40. Of course, it's playable for both teams, but What the they should be fuck pretty happy if the game continues in like a nice way. They're very happy. For Yeah, I Gaimin, know. like what I see them do is they need to like put their 2 subs with Quinn Hello, and hello, really hello, like hello. open up the map. ရရ If they ကွ do, တီး I ပဲ think they're ကြောက်ဆွဲ on the back foot like pretty hard. If this were last patch, I would say I like Gaimin's draft because Yeah. I feel like Got the, caption the top down. Luna tempo Fine, I'm versus a borrow Medusa, with- and with Six the heroes something that to they why. have, they could just run around and brawl. But on this patch, I'm pretty confident Medusa will get to like the 2 to 3 item timing, and I think that's where she'll ရ be ရ totally fine. ကပ်ရှင်တော့ပြောင်းနေလို့ခဏလေးမဲသွား against ရ Luna, especially with the heroes that she has to Let's back go. her up. I mean, per normal, the lanes are still really important, and putting Centaur against a Pugna 5 doesn't sound that bad because you're doing a lot of magic nuke anyways, so they have some. ငါပဲပြောရ leverage ဟာတာ there, ကကြည့်ရ and မှာ if ဗျာ they နေ get, ကောင်ပဲကိုကန် a ပြ heavy နေ net ရ worth, it doesn't matter as Yeah, much we're that your Kugan opponents Pian. have dive advantage against you because you're like, okay, well, I have an extra. နေကောင်ပဲ item ကြည့်ရင် over you, ကို so ကန် I'm ကို gonna ကို survive, ကန်ကို and ကန် I'm ဒီမှာ on the ကြည့်လို့ရတယ်လေ offensive anyway, so အာ lanes are- liquid that's ကြီးရ always တော့ very ကျွန်တော်ဒီဘက် Is မှာ there ပြ a လိုက် lane အဲ in ဆိုလို့ရှိရင် particular that နှစ်ခု you're လုံး gonna ကြည့် keep လို့ရ your တယ် eye on? I'm Let not me sure look in high, particular. bueno. Do you guys have any ideas? Maybe Alright, Saber where like do we early go on. to I change? don't Who play got that the much people? Primal, Where I am don't know I? how well he's gonna do in this lane. And then after, it's the mid lane. It's the mid ပွဲ lane က of ဘယ်လို first, တာလဲဆို first တော့ some stable light action. That's what, GG that was ကို very ကြိုက် good တယ်ဗျ look at. But အဲ you're ဆို gonna တော့ win everything, 'cause that's the way အာ it goes. ဟိုပါဘော We နော် are gonna have ဒီက game one ready for you. We're စန် gonna တော် head နဲ့ over to Tony Pixel အဲ့ဘက်မှာ Farm, ဒီ but strong spirit နဲ့ first ရှိတဲ့ခါကျ from တော့ Rocket လွတ်လွတ်လပ်ဆော့လို့ရမယ်လို့ထင်တာပဲဒီ drop ကလေပို့ပြီးလွတ်လပ်မှုရှိတယ်ဆော့လို့ပိုကောင်းမယ်နောက်မှာဒီ set crystal mirror နေပါပါတော့ lane နေပါ strong တယ် crystal ရဲ့ carry ကပါလဲမသိဘူးနော် murata support လားတေချာမသိလိုက်ဘူးပေါ့နော်အောင်နေများနေရတယ် how's the new monitor တဲ့အဲ့ပြောမလို့ ပြောမလို့ခုနရုံးကယူလာတဲ့ TV ကျိုးကနည်းနည်းလေးတိုင်ပတ်နေတယ်ခုနကတော့တစ်ချက်ရလိုက်တယ်တစ်ချက်အားရဘယ်လိုဖြစ်တာ what the fuck ပပလက်ရသွားခုနတစ်ချက်ရလိုက်တယ်ရလိုက်ပြီးတော့flat ဖြစ်နေတဲ့ခါကျတော့ကျွန်တော်ပြန်ပိတ်ပြီးတော့ဖြုတ်ထားလိုက်တယ်ပေါ့နော် TV ကျိုးကနည်းလေးတုံးထားတာများတော့တိုင်ပတ်နေ TV ကျိုးတိတ်မကောင်းမနေ့က TV ကျိုးသွားဝယ်ပြီးတော့မှပြန်တက်မှရအခုကတော့ဖြုတ်ထားအလုံးမသုံးနေရသေးတယ်ဝယ်တော့ဝယ်ထားပြီးဒါပေမဲ့ကျိုးမပါလာဘူးဖြစ်နေ And let's see if that last tournament that they all just I'm gonna played get has him, any yeah, type of effect on this matchup too. This is definitely looking to be a pretty exciting one. I'm siding with what Pano was saying too. I like Liquids a little bit more. It feels like they can be very aggressive and get the space for this Medusa. ကျိုးတော့ဝယ်အောင် But ကျိုး Gaimin တော့ဝ getting ယ် first အောင် blood, definitely gonna ရှိ help. တဲ့ကျိုးကအလုံးမလုံးဖြစ်နေ Absolutely, of course, yeah. Quinn able to Got get the pick up. ငါတော့လီရှာဖက်ဖလက်တော့ရသွားတယ်ကွင်းကတော့ဒါပေမဲ့ဒီတစ်ခေါက်ဒီမှာသေဘောလေးတန်နေပြောရမယ်သိလား သေနေပြီလို့ထင်တာသေပါပါပြီသေပါပါသေပါပါ တိုဖူက murder 4 carry ကကျတော့ luna crystal လေးကျန်းနေကြအောက်မှာ
Help is mid now. A little bit of revenge, Jen, but Jen. that is They exactly draw what Jen. Quinn got the first Strong blood, spirit လေ but အလယ်မှာ does တာလောက်တယ် subsequently miss ဟာ a couple of တေးသွားတယ် creeps ဆို here ပေ and မဲ့ there သူက at အရင် the ဆုံး last ဖက်ပလက်ရ hit of တာ the ဆို night. တော့ပေါ်တယ်က Is အခုချိန်မှာ Wizards မဆောင်းထား so ပေးပြီးသား not too bad. I'm ဆောင်းထားတယ် sure ဆိုတာ Wizards ဝယ်ဖို့အတွက် will ready ပဲပေါ့နော် be very happy with 6 the way 95 this ကျက် one ရ has လို့ရှိရင် died. သူ crit တကောင်စားလို့ရှိရင် ရပြီဆိုတော့စီပဲလေမာလဲကြိုက်တယ်ကွင်းကိုကြိုက်တယ်အဲ့ပြီးတော့ပေါ်လမ်းမှာကဆန်တော့မရတာလင်းကလည်းဒါမစိုးဘူးပေါ့နော် dash shot ပါညာလေးမရတာက player base နည်းနည်းလေးဆန်တဲ့ hero တစ်ကောင်ပဲ player က dash shot ပစ်တာကောင်းလို့ရှိရင်ဒါလိန်သွားပုံမှာကဒါတော်လေးစကားပြောတယ်ပေါ့နော်ဆိုတော့တိုဖူကတော့ဒါဘာမှသိပြောစရာမလိုဘယ်သူမှမစောတဲ့အချိန်မှာကလေးကဒါမရတာ support ကြီးသူရင်စဆော့တာဆိုတော့လိန်နေရတော့ share ပဲ But overall, do you have sort of a အဲ့တော့ let's vibe pick from က these let's teams pick တော့ where မဟုတ် these ဘူးပေါ့နော် draftsဆန်တော့က kinda like in a bit ဒီ more မီဒူဇာနောက်မှာမှ feels safe for the player လိုက်ပစ်တာဆို Yeah, I တော့ was saying that I think Simply at yes, least and a all little that. bit for me, Liquids, just because they have this like double save thing. This Pugna plus this Tusk with Medusa just feels pretty ပြီးတော့ liquid က ridiculous. ဘာ But ကောင်း Gaimin မ does လဲ have a ဆို very တော့ strong fighting lineup Premier also Beast early. They နော် can snowball pretty hard. Premier And Beast scale, ကိုမှ of course, ဒါ very BKB hard control on ပါတယ် Luna တတိယအတိုင်းပဲ Premier Beast တွေအဓိကဒါသုံးရတဲ့ရွေချက်ကတော့ Pulverize ကိုပဲအဓိကအသုံးချပြီးတော့ယူဆော့ကြတယ်ဆိုတော့နောက်ဒါ Luna BKB timing နေမှာဒါ Hunter ထားလို့ရမယ်အဲ့ဒါကိုမှ Medusa timing နဲ့ချက်စောင့်ပြီးတော့ဆော့ကြမယ်ပေါ့နော် Medusa နဲ့ဒါ Luna နဲ့ကြတော့အဲ့မှာ Medusa ကတော့ဒါချက်သွားတာတဲ့အနေထားလေးတော့ရှိတယ်အဓိကအဖြစ်တော့ range အားသာချက်ပေါ့လေအဲ့ဒါကိုသုံးချပြီးတော့သူပြန်တော့ဆော့မယ် Luna ကကြတော့ဒါ Medusa အနားတော့ဒါအရင်ရောကတ်လို့မရဘူးအရင်ကတ်လို့မရဘူးဆိုတာလေဟိုနားကတ်ချင်လို့ရှိရင်တော့မှသူ2ချက်3ချက်လောက်အရင်ဆုံးအပြစ်ခံပြီးတော့မှကတ်အမှာအဲ့တခုရှိမယ်ပေါ့နော်ဒါပေမဲ့ခုခေတ် Luna တွေကတော့တည်တဲ့အတိုင်းပဲဟိုပြစ်တာတက်စားလို့ရှိရင်သူစပယ်သုံးပြီးတော့ဆော့ကြတာများတာကိုခံတာတွေပါနေအဲ့တော့အရင်ရောကောင်တာမျိုးတော့မရှိတော့ဘူးပေါ့နော်အရင်ကလိုမျိုးအဓိကတော့ Kanda build up တွေနဲ့ပဲဆော့ကြမယ်ဒီထားလေးမှာရှိတယ် Luna တွေကတော့ I think the amount of Luna versus Medusa that we're seeing in all these overall လေးနေတော့ဒီ drop လေးတော့ပိုကြိုက် It's alright. Looking at these lanes right now, Gaming doing a fantastic 14 job. ကောင်စားရတယ်အောက်လမ်းမှာအေးဖြတ်တက်ပလိုက်ပြီတက်နေမလိုက်ပဲအဲ့လိုမျိုးခုနော် crystal လေးတော့ yes ဆိုတက်နေမလိုက်တာရတော့နောက်ကောင်းဆက်ချစ်ကောင်စားရတယ်လည်းမကွင်းနေနေတော့အဆင်ပြေတယ်ပေါ်ရတယ်14ကောင်ဒီကွက်ကကောင်တွေကတော့3ယောက်လုံး10ကောင်စီနဲ့တော့ဒါရှိနေသေးတယ်ပဲပေါစီနေနဲ့တော့ TP ပါကြလာတယ်အေးဟဲ့ဘယ်သူတိုင်ထောင်လိုက်တာဟောစပယ်3တာသေတော့မယ်နော်ဟဲ့ black running နဲ့အဲ့အသေးတန်လိုက်တက်နေသေတယ်ကွာပေါစီကြိုးစားချက်တည်ဆိုတာရှုပ်လို့မရဘူး I've been waiting for meow, we meow. do see people doing it quite a bit အလဲမှာ TP ကြပြီးပါလာတက်သွားတာအောက်ကတော့နည်းနည်းလေးတော့ဒါ pressure တော့ပေးခံရလိမ့်မယ် Saber Light သူ့လက်ထဲမှာတော့ဒါ healing sub ကတော့ရှိနေသေးတယ်ဆိုတော့သွေးပြန်ဖြီးပါညာလှုပ်လို့ရမယ်ပေါ့နော်ပေါစီနေနေကတော့အလဲကနေပြီးတော့အောက်လမ်းကိုတော့လမ်းလျှောက်ပြီးတော့ပြန်ရောက်လာပြီဆိုတော့ backup တော့ဒါသူ့အနေနဲ့ပြန်တော့ကျလာပြီလို့ရသွားပြီပေါ်မှာတော့ Tofu နောက်မှာ ace နေနဲ့ရှိနေသေးတယ်ဆိုတော့ Tofu တော့တက်လို့မရသေးပါဘူးသူ့လက်ထဲမှာလည်း magic wand တွေပါရပါလာပြီးသားဆိုတော့လေ ace ပဲ celery ထပ်သေးရပြန်ပြီအောက်လမ်းကသားမယ်လိမ့်နော်တကယ်ချင်းတို့ Watson မှာထပ်သေးတယ်ဘယ်လိုဖြစ်လို့လဲဟဲ့ Luna's crystal လိမ့်ရဘယ်လိုသေးနေရကြီးရတော့လုံးမဟုတ်ဘူးလို့ထင်တာပဲ If they're able to get on the CM first, တကယ်တမ်းပြောရမယ်ဆိုလို့ရှိရင်အဲ့ဒါ Saber Light အနာကိုအရင်ကတ်လို့မရဘူးဗျာတိလားဟို range တော့ကောင်းညာဟို Premier Beast နဲ့ဒါ range ဝေးရမှာနေပြီးတော့ space span ရမယ်လေဒါပေမဲ့သူတို့အခုခုနအနေထားကြီးကအနာရန်ကတ်လို့ဖြစ်သွားတဲ့ပုံစံမျိုးကြီးပေါ့နော် misplay ဟုတ်တယ် OD visit ပြောတာmisplay ဖြစ်သွားတာတကယ်ဒါမှန်တယ်ပြောရမယ် onslaught နဲ့ဖြတ်တိုက်တာခံရတယ်အဲ့ဒါမှ trample ရတယ်နှစ်ကောင်စတိုက်လို့ဖြတ်နင်းခံလိုက်ရတာဆိုတော့ so far so good ပဲ liquid ကတော့ဒါ lane strong နဲ့ hero တွေပစ်ပြီးတော့ဒါ GG ဘက်ကနေပြီးတော့ပြောရရင် hero key အလကားပေးနေရတဲ့သဘောမျိုးဖြစ်သွားတယ်ပေါ့နော် Aspirate spray ကြောင့်ရှင်းပြပါလား Aspirate spray ရပါတော့ level 1ကအဲ့လိုကြောက်တုံးဖြတ်ကန်တာကန်လိုက်လို့ရှိရင်ဒါကန်တဲ့ဒီ land shot မှာပေါ့နော်ထိတဲ့ကောင်တွေအကုန်လုံးက slow တယ် damage လည်းထိတယ် damage ကတော်တော်ထိတာဒါ new damage လို့ပြောရမယ်ပေါ့နော်အများကြီးဒါ damage တွေဒါ slow ပြီးတော့ထိတယ် level 2ကကြတော့ဒါ
လုံးနာလှိမ့်နာလုံးနာပြောလှိမ့်နာပြောတူတူပဲပေါ့နော်လှိမ့်ပြီးတော့ဒီရှေ့ကနေပြီးတော့ဒါထိရဲ့ target ကစတန်သွားတယ်စတန်တာဒါ mini stand တစ်ခွက်လောက်ဒါပမာဏပဲပေါ့နော်စတန်အဲ့ဒါရဲ့ဒါ level 3ကကျတော့ geo magnetic grip အဲ့ဒါကျတော့ဆွဲတာဒီကြောက်တုံးကိုပြန်ပြီးတော့ဆွဲတာသူ့စီကိုပြန်ဆွဲတာကွာဝေးတစ်ခုကနေပြီးတော့ဆွဲလိုက်လို့ရှိရင်လမ်းတစ်လျှောက်မှာရှိတဲ့hero တွေကအကုန်လုံးကဒါ silent ဖြစ်တယ်ဒါ1 2 3ပေါ့နော်1ကကျတော့ကန်တာ2ကကျတော့လှိမ့်တာ3ကကျတော့အကြောက်တုံးကိုပြန်ဆွဲတာ level 6ကကျတော့သူ့နားမှာရှိတဲ့ကောင်ဒါ magnetite ဆိုတဲ့ဟာကြီးကျင်တာပေါ့ကျင်လေးဖြစ်သွားတာ hero တွေကအဲ့ဒါလည်း AOE ထီရပေါ့နော်AOE ကကြောက်တုံးနဲ့အလုပ်လုပ်တာဗျအရင်ဆုံးဒါ hero နားမှာရှိတဲ့အချိန်မှာသုံးလို့ရတယ်အဲ့လိုမျိုးသုံးပြီးလို့ရှိရင်ဒါကျင်တက်သွားလို့ရှိရင်ကျတော့နောက်ထပ်ကြောက်တုံးတွေနဲ့ဒါပြန်ပြီးတော့ပေါ့နော်အလုပ်လုပ်တဲ့ပုံစံမျိုးလေးကြောက်တုံးတုံးချလို့ရှိရင်ဒါသူ့ရဲ့ဒီကျင်တဲ့ဟာတွေကစက္ကန့်ပြန်ပြီးတော့ဒါ refresh ပြန်ဖြစ်တယ်အဲ့လိုပုံစံမျိုးသွားတာအစပကပြောရရင်ဆော့ရတော့ခက်တယ်ဒီ Dota မှာ difficulty level ဆိုတာရှိတယ်ပေါ့နော်1 2 3 4 လာမသိဘူးအဲ့လို၄ဆင့်ရှိတယ်အဲ့နေရာမှာဟိုအစပကနံပါတ်4အဆင့်မှာရှိတယ်ပေါ့မီပိုတို့ဘာလို့လဲတူပဲသွားပြီနီရှာအဲ့ဒါ magnetize ကိုမှားသုံးတာမထိလိုက်ဘူး magnetize ကလွဲသွားတယ်တော့တက်တော့တော်တော်ခတ်သွားပြီမဲလိုက်တော့တက်နေသေးတာပဲမြူတမ်းမပေးနိုင်တဲ့ border smash တော့ရှိနေသေးတယ်ဆိုတော့တေးတော့တေးမှာပါတေးရပေးပါတယ်နော်အမေလွဲသွားတာနှမျောစရာပဲစုလိုက်ဝင်ကြောင်းလည်းရှင်းပြစုလိုက်ဝင်ကြတော့ဖင်ကြီးရဗျဒါပဲသူ့ကြောင့်ဒါပဲဗျဖင်ကြီးရဒါမဲ့အုံတော့မရှိဘူးဒါပဲinsanely on top of things right now though. You can tell with the movements, especially for Boxes, he tends to do. မခက်ခဲဘူးသူတို့ရိုးရှင်းတယ်သူတို့ကကြတော့ They're on top of these little things. စားသမျှကျွန်တော်ပြောတယ်စားသမျှဟာတွေကသူတို့ဖင်မှာတော့စု It's very heads up. Sure, it doesn't get it, but yeah. အုံတော့ကြောက်မဖွင့်ပြဘူးလားသူတို့ကဖင်မှာတော့စုတယ်အဲ့လိုဖြစ် Yeah, it's pretty crazy, and it's a. I mean, we can discuss about the hug the game. အဲ့ကောင်တေးနေတာတော်တော်များပြီနှစ်ခေါက်ရှိပြီလားဒီတစ်ခေါက်ကတတိယမြောက်ဖြစ်သွားလိမ့်မယ်ကဲပေးပါအောင်အေး source bit TV ကြလာမှရမှာโอเคပေါ်လိုက်တဲ့နေဘာညာဟုတ်တယ်အဲ့ work ကိုအရင်ချိုးမှရမယ် work ချိုးပြီးလို့ရှိရင်တော့ဒူချိုးပေါ့နော်မျက်မှန်ပါတော့သိကျင်လို့မျက်မှန်အရင်မမြောက်ဟိုစလန်ဒါ25ပါဝါ50ဟုတ်တယ်ထင်တယ်ဟုတ်လို့ပဲရှင့်ဒါမဲ့မျက်ရိုးရန်ကြိုက်တယ်ပြီးတော့မျက်မှန်မတက်လို့ရှိရင်ဟိုဖြစ်တယ်အောင်ရိုးရန်ထိရပေါ့နော်အဲ့ကြောင့်မျက်မှန်တက်ထားတာကိုကညမတက်ပဲအဲ့လိုဂိမ်းဆော့နေပါတယ်ဆိုလို့ရှိရင်အရင်ဟိုအကြိုင်းမဆော့နိုင်တော့ဘူးလာတော့သူကဘူးလာတယ်ရုပ်တရက်အဲ့လိုမျိုးထတာပဲဖြစ်ထိုင်လိုက်တာပဲဖြစ်ဆိုလို့ရှိရင်အဲ့လိုမျိုးမူးလဲခြင်းတို့ဖြစ်လာအဲ့လိုမျိုးလေးဖြစ်လာမျက်မှန်တက်လိုက်တာတော့တော်တော်လေးတော့တက်တာသွားတယ်အဲ့ကိစ္စတွေအဲ့ကြောင့်တက်ထားငါပြင်သွားရင်တော့မတက်ဘူးရုပ်ဆိုးတယ်ကျွန်တော်မျက်မှန်ဘာခိုင်းနေမှမလိုက်ကျွန်တော်ဟိုမျက်နှာမျက်မှန်ဆိုင်မှာတော်တော်ယူလိုက်ရတယ်နိုင်ဘက်လောက်ကြာသွားတယ်ဂိုင်းယူရတယ်ဟိုဆိုင်ကဝန်ထမ်းဆော်ရဆိုလို့ရှိရင်မျက်နှာကြီးစုပုတ်နေရတယ်ကျွန်တော်ယူရမပြီးတော့ဘူးဆောက်လို့ကိုရှုပ်နေရပဲအဲ့လိုမျိုးပုံစံနဲ့ကျွန်တော်ကြည့်အားလည်းတက်ပါလို့နော်ဟိုကြိုက်တာယူရဟုတ်လား customer တွေနော် customer ကြိုက်တာယူရဟုတ်လားဘာလာပြီးစိုးမိုးလိုက်ပြီးတော့အဲ့ထားပါဒါပေမဲ့ဒီမှာတော့ဒါအချိန်ကြီးကတော့ဒါဒီနေနဲ့အောက်လန်းကတော့တော်တော်လေးဆိုးဆိုးရွားကြီးဖြစ်သွားပြီဘယ်တော့ဆိုးရွားနေလဲဆိုတော့မလူစာနဲ့ဒါလူနာနဲ့နှုတ်ဘောမှာကြာတော့ရှင်နာတော်တော်လေးတိတာပြတ်သွားတာပေါ့နော်အဲ့လူနာထပ်သေးသွားရင်မရအောင်စေဗာလိုက်ကလိုက်ပြီးတော့တက်နေနေမှာပြီးတော့ဒိန်းမှလည်းတက်နေနေနော်တော်ရဲသွားတယ်တော်ရဲမှာလိုက်တက်နေနေလဲမှာရတယ်ပြီးတယ်အင်ဆန်နီကတီတာတီပြီးတယ်နော်ရလိုက်ရလို့ရှိရင်အမဲနဲ့ပြီးလိုက်ရလို့ရှိရင်ငပြီးပဲလဲတာပေါ့ liquid က seeပဲ little bit of extra thing that he got from the Luna there but a 3k lead already 10 to 4ဒီရတော့ကြောက်ရည်လို့ပဲပြောမှာပေါ့ကျွန်တော်ပြောတယ်နော် Drachi ကိုမကစ်နဲ့မင်းတို့မှားမယ်ပြောတယ်
နားမထောင်ဘူး Rachio ဆိုရဲ carry က speed တော့ပေးရ carry ထားပါကိုတော့ချနေပြီပေးရရောင်းရင်ကွင်းဘိတ်ခံရပြန်ပြီဒီရှာ cadence sprint နဲ့ပဲထပ်ပြီးတော့ hasty ပါတွေစားပြီးတော့ light chase နေတော့မယ် chase အောင်မှာ magnetize ကခေါင်းမှာဝင်ခေါင်းပေါ်မှာတက်နေတော့မယ်ဆိုတော့ light chase အောင်မှာပဲနေရှာ dominating double key နဲ့ပဲเนาะ stay going on fire နေပြီ 4k now different နဲ့ 413 7 minute မှာနေ 4k ပြတ်နေပြီပကနာကိုကြည့်ရောလို့မသေးတာဟမ်အဲ့ကောင်မသေးတာပြီးတော့မန်နာမရှိတော့ဘူးလေရှောက်ခုံနေတာပေါစီကလုံးဝမချစ်ဝမ်းကိုပိတ်ထားတာ liquid နဲ့ကြည့်နေတာတိတိတတ်တာကိုပြန်ပြတ်သွားတာနော် the freest game in the world. There's zero nó pressure. treo trên lều đi kìa mà. Making all the moves around. Ồ, They're pressuring Watson. bữa They're hôm này pushing completely out of the bottom lane, and they're just. Bé thế mà having rồi Pano nị mentioned there was chài very difficulty in the early game based on the ồ collapse they quả can lúc do này with nào these mà xỉu heroes, with số team này play nào on rồi this nào mà xỉu primal beast with the Earthspirit. I mean, the Pugno may be a bit of a. Patch not one lại who's going to vậy. be diving as much, but he's doing Tí insane patch cả work, and there's notပြော reallyလို့ ways ရှိ to ရင် respond. These two fragile liquid supports, ကိုအဲ့လို they အလုံး don't လောက် show ကြီး up. nap These ထားတဲ့ ones, patch they လို့ die. ပြောလို့မရသေးဘူးလိုသေးတယ်လိုသေးတယ် nap ဖို့လိုသေးတယ်အဲ့မနေ့ကအဲ့လိုအဲ့ Falcon နဲ့ Tundra နဲ့ sorry Burst of Fire တော်တော်ကြီးကောင်းတယ်ပြောရမယ်နောက်ပိုင်းနှစ်တွေဆိုတာအခု TIB လို့လေဒါပြန်စတဲ့ season မှာက Tundra တော်တော်လေးကောင်းလာနိုင်မယ်ကျွန်တော် Tundra တော်တော်ကြိုက်တယ် sorry ကလည်းပြောပါတယ် Tundra လည်း3ရောက်လာတာအဲ့လို 94 နဲ့ဟိုပါဘောနော်သူတို့အဲ့ Tundra roster မှာ Lorinov ကိုဟိုပဲဒါတိတ်အားမရဒါပေမဲ့ Lorinov ကတော်တော်လုပ်တယ်နော် Lorinov ကဟို flashy hero တွေ strong spirit တို့ spark တို့ amber တို့ sound လုပ်တယ်ပေါ့ I feel like they're kind of on on fire ဖြစ်လာမယ်အတင်းသတင်က Tundra ဖြစ်ဖို့များတယ်လို့ပြောခဲ့တယ်အခုလည်းစလုပ်နေပဲကောင်ကြာလာမယ်တင်းနေရတော့တည့်ရတိုင်းပဲ GG ကအတိတိတတာကိုကြာလာလိမ့်မယ် GG တင်းရှိမယ်ပြီးတော့ပါရှိမယ် I think if they TP Có one nên by mà chỉ one bỏ to này. the dives that are happening from Liquid, it's going to beအောင်ရ disastrous. နေ I think either CM or Tofu, maybe even ဆိုင်းလန်မီးပြက် have နေ to just play together. ဆိုင်းလန်မီးပြက်တာမဟုတ် for ဘူး these next upcoming copyright တွေ moments မိ until လို့ they တဲ့ have ace, being မ able to ပါ get တော့ဘူးတဲ့ဒီပွဲကြောက်လို့တဲ့အေးသူလည်းဟိုဖြစ်ပါတယ် Twitch ကော YouTube ကောဟိုဟာ Wait, what? ဘန်းခံလိုက်ရတာဆိုတော့ Crazy. ဖြစ်လည်းဖြစ်တင်ပါတယ် Well, they've got more control now for သူ the သူ storm အင်္ဂိမ်းကပြရနေတာဗျာ and for the stampede. Yep. အဲ့လို Yeah, these timings are. Nó, ý nghĩaပြရတယ်ကျတော့အရင်နောက်ကျတယ် Farming the ancients as a team. Well, Liquid looking for fights. 73မိနစ်မှာ Strong Spirit Network လေးကမဆိုးဒါပေမဲ့လည်းဗျာတိလားအဲ့လာကိုပြောတာအဓိက itemization တွေပဲ Boxy ကဒါသူထည့်ထားတဲ့ item က Row 82နဲ့ထွက်လာတာ73မိနစ်မှာ Row 82စဉ်စဉ်းစားကြည့်အောင် Strong Spirit ကိုဖမ်းဖို့အတွက်က Row 82တစ်ခွန်းနဲ့လုံလောက်တယ် Root fashion တကွက်ရဲ့နောက်ကနေပြီးတော့ follow လိုက်လာမယ်နော်ဒါ pulverize တွေဒါမှမဟုတ်ရှင်လေဒီ asset ရဲ့ roll တွေဒီ strong spirit ကဘလို့မခံနိုင်မှာမဟုတ်ဘူးဒီဟာတွေပေါ့နော်အဲ့ဒါတော့ပဲလို့ပဲပြီးသွားပြီအဲ့ဒါတော့ကဒီ GG ရဲ့ timing တွေကိုလုံးဝဖျက်ချလိုက်မယ်အကုန်လုံးထောက်ရှောက်ကို dive လာတာအေး tower ရှိတက်တဲ့အိမ်မှာနော်နင်းညာဝိုက်မထင်ဘူးလားတကယ်ကြီးနီရှာညာဝိုက်အသုံးအောင်လို့သိပြီတယောက်နှစ်ယောက်နော်သုံးယောက်မြောက်ဘောက်စီโอเคရတော့အသက်ဆက်နေသေးရဆိုပေမဲ့လည်း Watson double key ပေးလိုက်ရပြီဒါကတော့တော်တော်များပါတယ်နော် liquid သူတို့တွေပဲပြောရမလားပြောလို့လည်းရပါတယ်ဒါကတော့ကြောက်နော်သူတို့တွေပဲပြောလိုက်ပါတော့3-2တာပေါ့ China region ကြီးChina region ကြီးတက်နေပါပြီဟုတ်တယ် China China ပေါ်မလာတော့ပြောရင်အဲ့တော့သူတို့ရဲ့ army လည်း H3 မှာရှိနေသေးတယ်တော့ပြောတယ်ဒါပေမဲ့ဘောမကြောက်သူတို့ roster ကိုပြောတာDY တို့ဘာလို့နားသွားပြီ single လဲနားသွားပြီလူကြံသေးလို့လေနော်လူကြံတော့အခုပပွန်တာချာမှာဆော့ခဲ့တဲ့ Jacob brother လားဟလာဒိန်ချင်းကြီးနောင်နေသူတို့လည်းတပွဲတူပဲနောက် season ကြီးနောက် season ဆိုတာနောက်ပွဲကြီးလိုက်
was not going to get that kill. တုံရင်ကတုံရင်ဖြစ်သွားတော့ Two of them may have thought would have been an easy one. China region Really ကတော့ wanted to just fold မ this တွေ့ဘူး one. ဒါပေမဲ့လေဟို Don't know if the stamp Hero is Rick necessary, but မ that စိုး means သေး that လား Liquid, they could look for dive ဒီ plays ကတော့ versus အဲ့ no ပါကာ stampede. ပေါ့နော် How long အ on ရင် the ကပြော Eclipse? ခဲ့ပါပါကာ It's တော် gonna be ကောင်း back တယ် in about 20 seconds, and Quinn is ကို going ယ် to ဒီ show လူမန်နေရာမှာရောက်သွား so တော့ popularized so အဲ့စီ much. လူချင်းရတယ် Quinn အဲ့ was ဒီ lucky it was ပါကာကို moved စောင့် first. ကြည့်ရ I မယ် saw them buying it every time at 15, but this will allow him to fight early Yeah, a bit that was better nice. with his team too and add some extra ကဲ damage ကဲ that they ကဲကဲ definitely need. ကဲကဲ Because it feels 15 like မိနစ်ရှိပြီ without နောက် 3k နည်းလေးပြန်တော့ဒါ fish တော့ဖြစ်လာပြီ this could fish ဖြစ်လာပြီဆိုတော့ Luna နောက်ဝက်လေးပြန်တက်လာတာကိုမြင်ရတယ်ပြောရင်းဆိုရင်မနော် Luna အကြောင်းပြောတော့ Luna သိတော့မယ် Jumps across. ဟို dice ပေးထားတယ်ဆိုတော့တော့အသေးအံပြန်ပြေးနေရတယ်မနော်ဘာမှမနှိမ့်လို့မရအောင်နော် Come crashing in onto this. Gets ဒီတိုင်းပဲပြန်တော့ပြေးထွက်သွားသေးတယ်မှန်တယ်ဒါပေမဲ့ဒါပေးဆက်လိုက်ရတော့ supporter 2កောင်3កောင်ဖြစ်သွားပြီကွင်းမှာသေးသွားတယ်အဲ့ဒီနောက်မှာတော့ဒါ ace ပါထပ်ပြီးပေးလိုက်ရတယ်ဆိုတဲ့နောက်မှာ Bowman down Luna ကိုကဲရင်စောများပြီးတော့4កောင်လုံးဒါကိုနဲ့ရင်းပြီးကာကွယ်ပေးလိုက်ရတာ Luna တော့တွတ်သွားပါရဲ့ဒါပေမဲ့ ၄កောင်တောင်းသွားတယ်တန်ပါမလား couldn't do much. ပြန်မေးစရာရှိလာပြီပေါ့နော် Quinn is sort of hanging in the sidelines. They're looking for a chance to get back in, but as you say, with that zip Hello. away, အဲ့လို tries မျိုး to turn and fight body back, ခု and ပြီး at ဝင် that လာလို့ point ရှိရင် it's ဘ all လို့ too မှအ late. ဆင်မပြေဘူး Trampled and ဟို blamed. ကောင်က blame me နဲ့ show ဟာတာ Having ကွာ a fantastic game စီပါလိုက် blame me ဖွင့်လာတော့ overload သွားပြစ်တာ Yeah, he's absolutely dominating. Don't He's know almost why. got the BKB done. He's almost matching the farm of his Dusa. And Mickey, he's doing Scotty. He's doing Scotty, it looks like. Okay. ရဘောကတကယ်တော့ယူကပ်ပါဗျာတဲ့အ I mean, ကုန် they have ယူ such သွား a တာ tremendous lead ကင် anyway. ကြီးဖြစ် Good သွား aggressive wards too. That's another thing that I'm seeing. ဒီကနေငါကြည့် struggling မှာကင်ကက်စတာ because လာ they ကြည့် fell ရ so အာ far တန်ကီ behind ပါ early. ဗျာ They ကို can't နေ get ထုံး vision နိုင် out, and နေ they can't actually take out these wards. I mean, တကီပါ yeah, does Mickey really need to do anything? တကယ် liquid တူးကြီးနဲ့အာ They've had တူးစီ 20 ရဗော kills. He's only had to ကွာ show တယ် up for 2 of them, ကွာတယ်ကွာတယ် you know? So Did Mickey you needs what's to, on he him, can just keep Lou? hitting the creeps, hitting the neutrals, and he doesn't need to do anything right now. He is the fullback of the fullback. ကျွန်တော်နဲ့ The really scary thing ဂျာဒရိုနဲ့ကအဲ့လိုအငင်းငင်းသွား on top of all the တူ other တယ် things, obviously, is that the BKBs are coming out for Nisha and the Primal Beast. တည်နေ So တက်လာတာမြင်ပါပါ pretty much all the damage that's ဂျာ coming ဒရို out လည်း from ပြော Gaming တယ် is ကြီးက magical. အဲ့လိုမျိုး And what especially ဟိုပါ coming ပေါ့နော် from the Eclipse, now there's just no ဒရာ way to ချီ burst ကို unless they လောက် don't ကောင်း get တဲ့ the ကယ်ရီကိုသူတို့ BKBs ဘရောမှဘလို့မှပေါ့နော် And နောက်ထပ်မ they're ရနိုင်တော့ဘူး really သူ great ပြောတယ်လေ forms of initiation. အဲ့သတင်းဖတ်လိုက်မိလားမသိ Sofa will be found, but at the least Yeah, that the game, should man. give Quinn enough space အဲ့ for လိုမျိုးစပစ် escape. ပေးနိုင်ပြီးတော့အဲ့လောက်ထိ Sofa gets left အဲ behind. ဘယ်လိုပြောမလဲ They're giving Oh. Nisha probably telling them that he's Surprise just ပေါ့နော် kidding. Boxing. စော့နိုင်တဲ့ကယ်ရီလိုမျိုး I was like, Nisha's right next to BKB, No, though. I'm going to take the kill. မရှိဘူးသိလားပြောပါ That was pretty funny. It looks like they were saving it. Fox is like, nah, chill. ခိုင်းကြတော့လေအဲ့လို Back to business. သူမရှိတော့မှသူကြီးတန် Lost ဖို့ for နား Storm, လေ also for ဆိုတာလေ Foxy, so even richer. And Hey, these look, wards, the they balls just of have our vision of machine. everything. They're setting up for Watson already. ကျွန်တော်ပြောပါတယ်ဒရာချီကိုကောင်းနေ He does have vision himself, so should be able to sneak away. သူ But မရှိ every တော့မှ time he သူ goes ကြီးတ to န်ဖို့ hit a သိ camp, မယ် they're running at him. Look at 5 heroes collapsing အခုတော့သိနေပြီ on top of Watson. I mean, he's run so far, and Cat- they're still going to get no, started. Joey They're gonna still be going to be able to a cut it off there goalie. with Nisha and Insania coming in for the top side of the river. There's no space on the ဒါ map ဝက်ဆွန် whatsoever. ပြည့်လဲမ Quinn ဟုတ် is ဘူးလားဒီ jungling လား top, ဝက်ဆွန် he's ပြည့်လဲမဟုတ်ဘူး jungling ဒါကြီးကြီးက bottom, celery stacking, so there's just nowhere သူတို့ really for Watson to ပြု go. တ် and ပြီး Liquid ပြော is င်းလဲရမယ့်အရာ identifying တစ် that ခုပေါ့နော် perfectly. Celery. ဒရာချီကိုရှိနှောင်းကစော့နေတဲ့ပုံစံနဲ့ဝက်ဆွန် No, that နဲ့ was, စော့လို့မရ that was definitely one of those moments where heဘူးဝက်ဆွန်နဲ့စော့ကျင်လို့ရှိရင်ဝက်ဆွန်ကိုအတတီကလိုမျိုးစော့တဲ့ပုံစံမျိုးနဲ့ပြန်စော့ပေးမှရ Jumping him. အဲ့လိုမျိုးဆိုလို့ရှိရင် Queen ကဒါသူနည်းနည်းလေး active ဖြစ်ဖြစ်ပုံစံမျိုးနဲ့လိုက်စော့ပြီးအဲ့လိုမျိုးစော့မှရမှာကြတယ်ဗျာ လို့ flexible ပြန်လုပ်ပေါ့နော်ပြောချင်တာကတော့အတင်းလိုက်ပြန်စူးစီးပြီးတော့အဲ့လိုအဖြေရှာကြတော့တယ်အဲ့လိုပြန်လုပ်မှရပြီးတော့အဲ့လို ace ကလည်းအဲ့လို greedy ဖြစ်လို့မရအောင် And they're just continuing to just shrink the map and not let Watson ဒီတိုင်း play. ဆက်သွားနေ Quinn has လို့မ been ရဘူး literally ဗျာဒီ playing လား in အပြောင်းလဲ dive လေးလုပ်မှရပြောချင်တာကတော့ထားပဲ It's the only place that he feels safe to farm with the aggression that's been ဒရာချီကိုရှိနေတော့အဲ့လိုမျိုးဆက်စော့နေမယ်ဆိုလို့ရှိရင်တော့ ဒီတိုင်းဒုံရင်ကဒုံရင်ဆက်ဖြစ်နေမှာပဲဒုံရင်ကဒုံရင်ဆိုတာကအဲ့လိုကုန်းမြဲကုန်းသေးဖြစ်နေမှာပဲဗျာဒီလား It's the only thing really he can do as having a hope of turning up to these fights. Yeah. He turns up without it, he's dead. So he's just got to get that တော့ timing. ကျွန်တော်ကြည့်ပြီးတော့နင်းနာ hope ခံ for ပြီး the သား best, ပြီး hope the တဲ့ game keeps ကဲ going, နဲ့ so ဒီ he စင် can ရောက် turn လာ up တာ the fight. I mean, it's အဲ့ဒါ exactly ပြော what တာ he has to do. He has to just အ play မုန်း better. ခံပြီးဗျာဒီလား Watson trying to smoke and find Oh. places to go. ဒိုတာ2ကိုကြည့်တဲ့ view ကတော်တော်များများလဲဟိုလိုအတွင်းအဲ့လိုအကြကြပေါ့နော်မတိပဲနဲ့အဲ့လိုဘယ်လိုပြောမလဲ Gonna keep မတိပဲနဲ့ဆိုတာကအဲ့လို detail ပေါ့နော် detail ကြကြမတိပဲနဲ့အဲ့လိုမျိုး play နဲ့လူတွေအဲ့လို international တွေမှာအရင်များ He just knows how to catch အဲ့ဒါကြောင့် them မို့လေ every လူမုံ time. များတာဗျာဒီလားလူမုံခံရတာပြောတာလူမုံများတယ်တော့မဟုတ်ဘူးနော်လူမုံများတယ်ဆိုသူကိုယ်တိုင်လုံနေရတော့မဟုတ်လူမုံခံရတာ He always knows where they're heading.
I want to see more of this. ဒါပေမဲ့ Saberlight ဟို performance. အ It's တင်း giving me like နဲ့မှာ flashbacks. က Do you remember like when Saberlight first သူ started? ဘယ်လောက်ထိ first အနစ်နာ getting ခံ in with his ဆိုတာ axe? ဒါ Remember အတင်း like သား his တွေ iconic axe ကိုယ်တိုင် just အသိဆုံး jumping ဗျာ in. This အဲ့ is လို bringing မျိုး me back to the like Saberlight just dominating lane kind of thing. It's been a long time, obviously. သူ But ဘယ်လိုမျိုး fashion လုပ်နေလဲ I hear CM ult ဒီအတင်းကဘယ်လိုသွားနေလဲအေးမြင်သွားပြီလူနာ clearing a wave, I guess. They're trying to just it's just desperate. ဒါသူတို့ကိုယ်တိုင်ပဲ They're သိတယ် just nuking waves, trying to find anything while Liquid. They're just bullying, Quinn. looking for သွား targets. ပြီကိုယ်မန်နာမရှိတော့ဘူးเนาะအဲ့မန်နာခုံလို့မရအောင်เนาะအဲ့မန်နာ900လောက်ကခုံနီးနီးလေးပဲရမှာအဲ့သွားပြီလားသွားပြီသွားပြီတငယ်ချင်းလေးပါမာချင်းလေးလီလီမော်နေကေနော်နောက်လူပေါ်မစိုးနဲ့ဟိုမှာလေးဝက်ဆောင်ကဒီမှာထပ်ပြီးတော့ဖန်ခံရပြန်ပြီစီပါလိုက်က Purprise ကိုမတုံးတော့ဘူးအဲ့ like ပြီးတော့ဒါဟိုဖြစ်နေဦးမှာတုံးလိုက်ပြီတုံးလိုက်တယ်ဆိုတဲ့နောက်မှာအင်ဆိုင်နီးကဘေးနားမှာရောက်နေပြီဗျာအဲ့တော့ TP ကထောက်လို့မရဘူးဘန်သိကွတ်တီပဲကက်ကူလိုက်တဲ့ They are just anywhere. Anyone who shows on gaming is just hunted ထ instantly. က်သေးပြန်ပြီ And then Boxy. နောက်တစ်ကောင် Boxy. You bully. Take it again. Take the kill. Wait. Oops. Give it a There push. we go. He missed. Now Nisha gets it. Ah, there we go. He gave him a chance. He's like, bro, if you're gonna miss, no. I'm gonna take that. And immediately pumps Nisha back up. I want to see Pugna so much more. And of course, this one may be a bit of an Boxy plays outlier, a lot but of it right. I feel like does. he is one of the Pugners. yeah. And this hero, I think, it's gotten buffed a lot of times too, and it definitely has these type of games, especially versus Storm. Canali, I'm gonna right? put this one out a lot of times because it's one of the ones I really like to play or like to see versus Storm. ရပါပြီ It's looking phenomenal. And I don't even think I've seen him have to drain the Dusa. It just hasn't had to happen. ဝင်တာဝဲတော့ဝဲတာဒါပေမဲ့မနေ့ကမှရအောင် Involved that much. He's turned up for a bit ခုန of a push ဆန်းတာ here, တော့ definitely. ဖြတ်ခနဲဆိုပြီးတော့ရတော့ရတယ်ဒါပေမဲ့ဒီ PQ ကခဏပဲရ At the moment, ဖြတ် that's တော့ sort of ဘယ်လိုပြောမလဲ hitting the အဲ့ဘယ်လို crease. ပြောလဲအော်ဖြတ်တော့ဖြစ်နေ Now လို့ he's gonna be present for this, but အဲ့ကြောင့်မို့ပြန်ပိတ်ထားရတယ်မော်နီတာမော်နီတာပြတ်သွားမှာလို့ ကျိုးမကောင်းတာကျိုးမကောင်း Is it Roshan time? It might be Roshan time. Look at the line drawn. I can't tell which color that is, but I think that looks like Saberlight perhaps. I think it's just knowing they know that they're trapped in the base pretty much already at this point. It's 20 minutes in and they are having extreme difficulties getting out. That's pretty crazy, actually. But Boxy, he's only got, at least on his main account, probably his own account, because they're all good boys. ကိုကိုစိနေရော It's 49. ကိုစိမှာဗောဗျ TI ဝင်တာတွေဟိုဗျ 86% of those. အေးခုံလာပြီဒါစပုတ်ပေါ့နော်ဒီစပုတ်ကိုစိအော် BKB နဲ့တော့နှစ်ကောင်လုံးကအဖေးအော်ဆိုင်းနေကြတွဲလိုက် အော်ဆိုတော့တွဲလိုက်ကြီးပဲဗျာ I mean, this game, folks. အကုန်သေးဗျပြီးသွားပြီ It's GG ပဲ It's felt like it has been. အပြီးသွားပြီ He hit 4 heroes. စမုတ်4 man လာဗျာဟိုက်ဂရောင်းမော်တက်လာတယ်ဖမ်းလိုက်တဲ့ကောင်က BKB နဲ့အနောက်ကဟိုအဖမ်းခံကောင်လိုက်ကေတဲ့ကောင်ကလေ BKB နဲ့အဲ့ဒါဟိုမှာနော် silent ကဟို Geo magnetic grip က4 man အတွဲလိုက် အဲ့ဒါဟိုမှာနော် onslaught က4 man They did just fly You know, in. it wasn't Jenkins saying that he saw Be some what? members of Gaimin Gladiators rolling out of the after party at the previous tournament at 4 o'clock. Call this out morning. GG. Could be true. You know, maybe still feeling the ramifications of that one. Well, they It's got game over. destroyed. Yeah. Bottom lane in particular probably can't happen like that the way it did. You know, Saberlight getting these solo kills constantly. While ဟို Boxy ဂျိ was မ်းမာလေး rotating က as well too. So မှားနေတာဗျ that one ဒီ was က probably the ကြီးရ standout လေ for me because Nisha, yes, he ဟို made nice Chris မဲ့တဲ့ moves. Luna I feel like လိန်းက Medusa, အဲ့လောက်ထိ City had some face nice ရ moves, စောက် but ကြောင်း that မရှိ bottom ဘူးဗျ lane ပထမတစ်ချက် absolutely destroyed the entire game. And yeah, ဒုတိယတစ်ချက်က Darth Boxy, whatever you want to call အ him. လဲမှာဖြစ်တဲ့ဘက်တွေမှာကအဲ့လို queen ကလည်းအဲ့လို break ခံရတာတွေပေါ့နော် Everyone did the jobs on သေသွားတဲ့ဟာမျိုးတွေပြီးတော့ဒီ rotation လုပ်တဲ့အပိုင်းတွေမှာမှားယွင်းတာတွေအောက်လမ်းကတော့တော်တော်ဆိုတယ် Next game. တော်တော်ဟိုမှာဆူဆူကြီးပကနာ Premier Beast ကအဲ့လို Luna ဟိုပါဘောနော် But that's ဒီ some of Luna those CM games ကို can be အဲ့လို avoided. မသိကြီးပြင်းလိုက်တာပါတဲ့ Steep schedules as they can be. အဲ့ဒါကြီးစောက်တိတ်ပဲ Video မရှိ games. So maybe game 2 we'll see a bit more from Gaimin Gladiators. အိမ်မှာစီပြေးတော့မယ်ဟောဒီမှာပြပြပြဒီဘက်ကပြမယ် seen much ခဏ at ခဏ all. မပြေးနဲ့မပြေးနဲ့မပြေးနဲ့ Liquid, ပြေးစရာမလိုပြေးစရာမလို brother တို့ပြေးစရာမလိုဒီဘက်ကပြမယ်ဗျာလှမ်းကြည့်ပြီးမယ်ဒီဘက်ကနေပြီးချောင်းကြည့်လိုက်မယ်လားမပြေးနဲ့မပြေးနဲ့မပြေးနဲ့ဒီကပြဒီကပြအော်ဒီပွဲတော့မကတ်တော့ဘူးနော်ကြည့်ပဲကြည့်လိုက်မယ်လားအမေအောင်မယ် 3k တာနေဟုတ်တာ Nick က 3k တာဘဘွန် Only 4 staffing and blinking afterwards. တာနေတာတဲ့ဆူမီ as a free ဟုတ်တာမက်တာတွေပါကင်လို့ပါလားမက်တာဟီးရိုတွေပါကင်လို့အမေအမေရိကန်ကလူနာတွေပါတယ်အမေ BKB TV ကိုပြစ်နေတာ Guess he's fine actually. He's tanky enough. 26မိနစ်မှာလူနာကနောက်ထိတ်ဆုံးနှဝတ်တွေပါတယ်ဟာဘာဖြစ်ကုန်တာလဲကဘာကြီးက It goes from being hunting doom or TA to we can ဒီနေ့ main ဝဲနိုင်တာဟာ main ရှုံးသွားရယ်နော်
ဒီမန်ရှုံးသွားတယ် It's very scary when she is in ဝါဆောင် vision. If တူ they 1နဲ့ have ရှုံး roll လာတာ from angle, he အဲ့လို rolls မျိုး into ဆိုလို့ရှိရင် loose ဒါ on her, ကလန် that နာ would ရ have လင်္ကာမ been, ရှုံး death. သွားမှာလေမဟုတ်ဘူးလား Fortunately, that was on cooldown. မန်ရှုံးရင်လင်္ကာမရှုံးသွားမှာလေဘာလို့လင်္ကာမကြီးကနိုင်နေရလဲ Just set up. ဒါကြီးအတူကြီးလားမသိဘူးနော်ကြည့်လိုက်ပါဦးမင်းတော့28မိနစ်ပဲရှိသေးတယ်ပြီးတော့နောက် 3K ဆိုတော့ကျွန်တော်နေအတားကြီးလုံနေရသေးလားပြီးလို့ရှိရင်လေကင်းကြလို့ရှိရင်ရှုံးမိုင်းကောင်နေလေကင်းကြလို့ရှိရင်ရှုံးမဲ့ကောင်နေကောင်နေအဲ့အတိအကျပြောလို့မရသေးဘူး Is even more ready than ever now. He has his own BKB and the Aghanim Scepter. So now Yule Scepter ဒီ doesn't လောက်ယူ counter the Aghanim. POV ဖြစ်သွားမယ်မထင်ဘူးမနေ့ကဆိုရင် final များသူတို့ပဲကိုပတ် Tandem, and he's gonna be သိန်းချမ်း completely ထော် fine. နေတာကယ်တယောက်ပြောင်းသွားတိတာနော် Enchanted quivers for both of the ranged No, characters. fashion. Very nice. Yeah. ဟိုဖြစ်သွား Definitely think malfunction that ဖြစ်သွားအဲ့ Tia လို is အဲ့ gonna လို be ပြော even happier than Luna, but Luna, once she gets that Don't want- Kanda and Quiver, you can လုံးမလို့တော့ pop a lot of damage very quickly. စေရုပ်မှာဟို malfunction ဖြစ်သွားသလိုမျိုးပဲ Oh, Omar again. Okay This ကောင်းတယ်ဟုတ်တယ် slips into position. ဟောဒါကာတို I မီ think လေး the ပါ Galaxy are playing this very hand-holdy style of gameplay. 5 heroes all together, and it might net them a bonus kill, but looks like Pure မောင် again တန်း with စင် the ကိုလုံ blink. နေတာမောင်တန်းစင် Always မောင်တန်းစင် calm. ပြေးနေရပြီ Very difficult to catch him 0-3 with the Yules like ရ that. ဟုတ်တာ Just blink when he ဟော lands. နော် Unless there are Q fraction တို့ runs out. Q တကာတို့ကျွေးနေတာကိုလေးတို့ဟာဘီဘီလုံနေပြီ Trying to swing back here. Betboom have really felt like they're on their back this game, just struggling to, correct themselves. Now gonna go and look for Miracle, the perfect catch. မယောင်ဖြစ်သွားပြီလားဗျာလားဟုတ်တယ်မယောင်ဖြစ်သွားပြီ ဟာရဒုံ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 တဲ့ကန်လာပြီလို့ကဲပေးပါအောင်လို့ဒီဒီနဲ့ဒိုင်းနေပြီဒုံက1 2 3ကို post အာ8 post ရတော်ကောင်းသွားပြီ8 post ရစောင်းရကောင်းသွားပြီနောက်မှာအေးမောင်တက်စင်သေးဟုတ်တာဟမ် Miero and Pure dead, and Betboom in shambles, being run တုတ် over နေပြီ by နေက this ပါ absolute bulldozer of an Earth Spirit and တုတ်နေကမှာပါ So ဟမ် Mel's come out with a double kill. အဲ့ကောင်မတက် Another roll forwards, gonna ဘာ get လဲ them ဘာလဲဘာလာလို့တာ four in a row. BKB TV မှာလား Still don't stand a chance. TV ဟမ် Clockwork is not even looking. He's on the other side, fixing lanes a little bit. အဲ Katom is တော် like, သေး yeah, တယ်ကန်ကော BKB ပါလို့မင်း nice. The Ôi, BKB mẹ mà TP tìm à? at the very end there, but that was very, very close to them catching the Luna. Unfortunately, ဒီ the ကိုပြစ် initial ခွင့်ကို stomp ပေး there ခု from န the Doom footstep didn't တော် connect တော် on ကောင်းတယ် Luna. အဲ့ကောင် footstep Gets အဲ့မ away, ကယ်လို့ရှိရင် hurting အဲ့ဒါ quite လေ inside. ဒုံးရဲ့ Now infinite they're blade နဲ့ looking for တေ a းပါလိမ့်လား punishment. They know that cooldowns are up. ခေါင်း CA ခေါက် did လိုက်ရင် for က so တေး long. ပြောကောင်းဘယ်လိုကဲ footstep တော်တော်ကောင်းသွား Once this tower falls, we've seen what Luna can do to the racks. So if the tower goes down, the racks are almost never surviving. It's inevitable. Yeah, that's how it feels. I mean, they have a glyph, right? Yeah, they actually used it already. They used it for a ချစ် tower. ဖြတ်တမ်းမိလိုက်ရှုပ်တယ်နေကမနိုင်လို့ဆိုပြီး on the Meller racks. ဝမ်းမဲ့ကရပါပြီ Jump in. Nope Noob ပြေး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  just about gets the distance. ဟုတ်ကဲ့ footstep နဲ့အသေးတမ်းပြန်ထွက်တယ် footstep တွေဟုတ်တယ် footstep ဒီဘက် footstep တွေတော်တော်ကောင်းတယ်နော် flow တဲ့ဒုံးနေပါတယ် Luna's beefy again. တယောက်တယောက်ကဲနေတာအာပြန်လာပြီ fake back အောင်မလေးကောင်းလိုက်တော့ဟမ်ဒီကမှာ fake back ဒီပါလောက်တက်နေပြီ The Luna just ကိုရီရှိကတော့အဲ့လိုကွက်တွေမပါဘူးလေ The Kanda Nobody beam allowed. with the level 20 talent, the 2 glaives fired on the loosened beam means that he does so much damage with a single click. Okay, It's no? devastating. ရိုလင်တန်တာနဲ့ And now, ဟိုဟာ not နဲ့ wasting any level time, 20 they're တဲ့နဲ့ backing up and checking 2500ထွက်သွားတယ် Roche is up. Actually, I see TA walking out on lane. Oh, Pure. Ah. Oh, hang on. Oh dear. where is Pure fine? I'm sure Pure is absolutely fine. We'll watch the rest of his team die. Yeah, it's been so close so many times now that Pure has been caught, but of course, that's the strength of TA. If you have refraction, ဟောဒီ up, ကောင် you ကြီးက can ကန့်မှာတော့မဟုတ် get ဘူး yourself က to အိမ်မှာ safety ဆော့ quite နေတာ easily. ဟောနေပါဦး She also Come on, knows aim for on sure that Roshan will spawn in 40 seconds, but Nigma don't know the exact timing here. Don't so say. just controlling the area. background တော့တူတူပဲနော်ကမ်လို့ပြီးဆော့နေတာထင်ပါ Everything has really unfolded here in the last few minutes. We said that it was pretty even for a long time. ဟော but now တန်းကြီး it's ဖြစ် only သွားပြီ 10K ဂိမ်းကတော့ lead နိုင်ပြီထင်တာပဲ for Nigma. You start to see real difference in the damage dealt by the carries as well. I don't know how much damage he has been able to do at all this game on Pure. Pure? I feel like it's not even in the 5 digits yet. No, it's like... I genuinely can't remember the last time I saw him hit a hero. Yeah, I feel like he's done like 6,000 or 7,000 damage this game, whereas the Luna is probably closer to like 25 or even more at this stage. She had some nice ultis too. ရိုရှန်တိုင်းမင်းရိုရှန်တိုင်းမင်း Luna's ready. ရေးကြီးရ You ယ် can hear him revving his engine. ရိုရှန်တိုင်းမင်းစောက်နေတာတော်လေး And G8 steps forward. The smoke breaker.
Bet Boom, this feels like one of their last couple of ဘပွင့် last fight ဖြစ် game ဖို့ one. များတယ် Jumping on the from beat. Miero. ဟာရဖိနေသေး Well, ပါ the ဟောဘိုင်း Phoenix မရှိရ to တော့ kill တော်ပါသေး him. GA just bought back. and Miracle. with the damage, Miracle. They have lost Salt Ninja Kato. này rồi, Here đừng nói target vậy. has to BKB. Tries to chase deeper into BKB the သုံးပြီးတော့ Galaxy, but they will ပျောက် split ပြဿနာ the တက်နေ spread, ပြီ KO တက်က making sure Okay that BKB BKB ကုန်သွားပြီ can't အဲ့တော့ go break down. ရော့စား Target broken, nearly dead. Broken, A bit more broken damage ဖြစ်သွား to ပြီ come တက် his ငင် way. Should finish him ပြော off, မှာ and there it is. The mail with the roll. Finds the အဲ့ takedown ဒိုးထည့်ခံနေရပြီ on လုတ် top ကဲ of ပါဦး Solar, ကဲပါ kisses ပိုးစလီပါလေး Providing TV a တဲထောက်သွားတ recovering ယ် fire. တက်ကခုံနေဘာညာအမ်မဲ Samael's nearly fallen, but Miracle Okay. shows off his guns with a good amount of damage onto Pure to keep the TA at bay. Now Katomi is အဲတိတ်မကောင်းတော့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 မရကေကဲပါ which Bet Boom are executing pretty damn well. တက်ကင်းနဲ့ပြတ်ခုံလာပြန်ပြီဟော reflection ရသွားတယ်လို့ Pure can turn back ဟော and come into ရော play င် onto ကျူ the ဝါ right ရ side. ကျူဝါရဆိုးရရောင်ကျူဝါအောက်လေး Oh ဝို my င် god, the turnaround. Miero doing so much in this fight as well. You are Buybacks coming in as oblivious. well, but I don't think they can do anything with this. reflection ရ right တိုင်းရောင် 5 buybacks. Yeah, the Phoenix was the first one to buy back going through the Yeah. portal, but they Right, capped so him, good you kept are, the eh? silence there as well with the trap, so he came through the ဝင်ခေါ်ကြီး portal စော်သွား after his buyback and tried ဟု to တ်ပါ dive ဘူး away. န He got စု the မေးရ dive out, TV but he ထောက် also ထောက် got ပါလားဘာ silenced လို့ beforehand, cancel ပလိုက်ကြ so တယ် he မသိ couldn't stay safe. အဲ့ကောင်လုံး So လို့ he ဘာ got ဖြစ်သွားတာ knocked out very ဗတဲ့ quickly, ရ giving force them fight no လိုက်ရသေးတယ် advantage, and they just kept snowballing on that. ဒီကောင် Miero TV would ထောက် just သွားလို့ရှိရင် stick AC က frontlining, ပြန်ဖက်လို့ရ nobody နေပြီ really အဲ့ wanted fight to က focus him. It's like, where did Miero ဟော come from? ခုနကlet's Yeah, I second don't know, wow man. Like, refreshing all of a hour sudden, I just see Miero with, Assault Cuirass and Cloak of Flames being this unstoppable Oh, easy force. I hour. think only Luna can bring him down at this stage. မပြီး And သေးဘူး Luna was နော်ဒီက focusing မှာ other heroes, so not that easy for her to deal with him as well. ပြီးသေးဘူး This has Mukong gone Lee, from a Mukong game Lee. where I was literally saying Bet Boom has, a Mukong Lee, couple Mukong of Lee, chances Mukong Lee. left to now being them ahead No, with no, Aegis yeah. in hand. နော်မ Look လည်းကြည့် at တ the တ်တာ Necroth swing, dude. Thai- The Thai nè. swing is so hard. They were 10,000. We just talked about how they were No. 10,000 gold ahead. No, Now watch it, they are Pete, how do 3,000 you gold do? behind. It happened like that, Garrett. So very fast. In an instant. Yeah, and also Should only TA tell did how about I am, 6.5 only nine, nah. damage in that fight, so doubling Yeah. doubling her damage numbers. Yeah, I would No, assume got so. three She, people, but she okay, was alright. left unattended, and all of that thanks to these frontliners doing their job as well. The Doom jumping in with no fear. Timbersaw was also in there on the front line. Now we see another brawl Right, on no? mid, starting to build အဲ့ up အဲ့ကောင် Turka. AG ကြီးနေလေ BKB's up. Straight down to Oh, bummer. half HP from that immediate damage out of Enigma Galaxy, and it looks like Bet Boom deciding to run. The TA is trying to ငါ close ပြော in ဟုတ် on ပါ this, မ making လား their လို့ way တကယ်ကြီး over as ဟုတ် the ပါမလား turnaround လို့ to မဟုတ် move ဘူးလေ close up the Pango. Enigma စောက်ပေါ်ရ Galaxy လုတ်ပြီး overstepping ကွာဒီလားမန်ယူနဲ့တူတူပဲ and ဒီလားဒီကောင်ကြီးကလေ Pango ဒီလား seconds. Here လို့လေ Tucker နည်း knows နည်းလေး this. ဒေကင်းရောက်လာပြီဆိုလို့ရှိရင်ဒီလားစောက်တလို့ရဆောက်လို့မန်ယူလည်းအဲ့တိုင်းပဲ No Pango. This is a big moment. They မိ can နစ် actually crack some 80 base လို့ here. မိနစ်90လို့ရောက်ကနေကြလို့ရှိရင်စောက်တလို့ရဆောက်လို့ On the barracks situation, TA already in a good position top, pushed all လို့ the ရှိရင် way. ကိုကပေးရပြီတူတူ Focusing ပဲ on level ဒီစောက်ကြည့် 25 on TA as well. Gonna get a big power spike there. I assume he would go for the Hold flash that. here. Either talent is good though. You see again the Pango just being a little bit too far forward compared to the rest of his team. Also didn't get the Lotus out. တော့သေးကွာ before စက္ကန့် these တည်းက spells ဘိုင်းဘ came လ in. န်းမရှိရအကုန်ပေးရပြီတိလားစက္ကန့်တော့အပေါ်သလုံးပေးရပြီအလဲလဲပေးရတော့မှာ Bet Boom hunting. စက္ကန့်90 4ရောက်5ရောက်ပဲတဲ့ဆိုင်ဟုတ်ပါ AGC နဲ့ How quickly this script has flipped. Like Pure is now the one on towers, setting up the bunker for ညမ Bet သ Boom မားတွေ around တော့ him. logic တဲ့နေကြရနားမနာဘူးလို့ပြောတယ်။ဒီမှာတစ်ခုရှိတယ်ကျွန်တော်မှာ။နောက်တစ်ခုရှိသေးတယ်။ဒါကကော်ဆယ်ဒီမှာနောက်တစ်ခုရှိသေးတယ် Blink away. ။ပြောင်းလိုက်ရမလား From Pure. ။ဒါပေမဲ့ဒီကဟိုနင်းဟို Still ဟောပါ seeing လေ a tanky, Might some attempt of the about- heroes are Stamil Die takes a ha- hit from TA, logic that- loses like one, မိုက်အတန်မပါတော့ I don't ဟို know, ဟာဖြစ်တယ် 5% of his ။မိုက် quality တိတ်မကောင်းပြောလို့ Tier 2 dead. Are they going to go for it? တန်မပါတော့ဗျာသူကသူတို့ So it's looked strong good for Pure ဟိုဟာ to ရ step တာ up high ground. ဘယ်လိုပြောအဲ့လို Yes. Little Mike, bit at that complicated low to level. go high ground. I think they're happy just taking over the map right now, and That they're quality realizing calm that job, Luna yo. is out somewhere on the field. Look at Miero, man. Again, he's just playing really well this Oh. game. Had a rough lane, but he is Don't farm hunting. that camp. အကန်အတန်ကောင်းမကြရင်လေ quality မကောင်းပါဘူးလို့ Can Miracle blink TP out? ပုံမှန်လေးပါပဲမင်းတို့ကအတွဲလိုက်နော်ဒီပွဲရှုံးမှထင်တယ်လို့အဲ့ဆိုရှေ့မှာမင်းကရှုံးလာတာဆိုတော့ Gets himself safe. I wonder if he knows exactly how close that was. The hook shot was actually clicked. I mean, my toes were curling into the floor. I'm not gonna lie. They do get The Tormentor close as one. well on the back of backing up the base စု here. မေးရတာ Side of Enigma, so at least Okay, taking that Alliance before youဆွဲလို့ရ lose မယ် even more of your advantage. aspirate align ကိုပြန်ဆွဲလို့ရကဲလို့ရ
Speaking of Nigma's position now and what they have going for them, looking at their power spikes, they do have the Swift Link coming up on Luna. The full thing is being delivered right now. ဒါမလားပြန်ပြစ်နေပြီနော် Daedalus scale Desolator နဲ့ချက် Quite a ပြစ် bit လိုက် of ဟို extra physical damage damage တွေက mobility for her. I think the speed from the Swift Link is quite Tornado vital inမှာ this game. She needs to be able to reposition. the physical ကိုကာဖို့အတွက်ကကျတော့ Luna မှာလည်း fly နေပါလေမပါဘူးဘာမှမပါဘူးဟိုတဲ့အထိ How is that next fight going to break out? I mean, what's Luna's goal? မချောဘူးပေါ့ Does နော် she want to try ပြင် and မ jump ချောဘူး the တဲ့အထိမှာ Sapphire first, or? I honestly think that they need to get on the TA and lock the TA somehow. Either like bait out the Hurricane Pike early. Like it all comes down to TA mostly for me. Which, you know, I'm a TA spammer. Maybe I'm just saying that, but I think he was doing tons of damage in the last fight. TS KDA still doesn't look impressive. 1 4 and 7. Okay. Like, yeah, she has That's to be be shut ပိုပေါင်း down. သွား She's doing ပြီ too That's be well. a movement speed ပိုပေါင်းသွားရင်တဲ့ပဲ But တော့ yeah, her ပိုင်ပတ် damage တော့မချမ်း output with Daedalus and Swiftling as ချက် well. ချင်းတော့ They 8 ကဖြစ် cannot သွား be ပြီ ignored. နော်ပွဲရအဲ့ဒါတိလား focusing on ပြောင်း the မြင်ရွေး Doom ဖြစ်သွားတာ Timber, တနမ်းမက I think ပေးတာ either ဆိုပေ could မဲ့ be ဖဖုံးက a trap ကို့ to မှာ go. ဟိုပွဲပြန်ပြီးတော့ဦးဆောင်နေပြီလားနိုင်နေရလို့တော့နိုင်နေပြီလို့မပြောဘူးနော်ပွဲကိုပြန်ဦးဆောင်နေပြီနိုင်နိုင်ကြီးတော့နည်းနည်းသူတို့ဘက်ကရာခိုင်နှုန်းပြန်တက်နေပြီပေါ့ဗျာတိလား Free flowing, use ulti whenever you want အဲ့ to. ပွဲကဘာမှတိတ်ပြောလို့တော့မရသေးပါဘူးနေကမှာပြန်ပြီးတော့ဒါကောင်တာတက်လုံးနိုင်ဆိုရင်တော့ရှိသေးတယ်သူတို့ဒါအခုစောင့်နေပြီဆိုတော့ Aegis တိုင်မျိုးစောင့်နေ Aegis ကအခုကကုန်သွားပြီ ကုန်တော့မယ်ပေါ့နော်1 2 3ဆိုကုန်ကုန်သွားပြီကုန်သွားပြီဆိုတော့smoke တွေပါပြန်ပြီးတော့ကန်ပြီးတော့ဒါဒီဟိုပါပေါ့နော် ground တနေရာမှာ open feed တနေရာမှာ6ဖို့အတွက်ရှိပြောဆိုရင်လာနေပြီ Fishing a little bit there. Some tier 4 neutral items coming out as well. Saw the Luna pick up that cloak, so a bit tanky now on the Luna with more evasion, more magic resistance. Do you know what's funny? ချက်ပြောင်း Now the players have one thing they know more than we do in terms of actual game state. Pure knows when the next Roche is respawning. We don't. We're casters, but we don't have access to the information right now. The TA fast enough play. Homie with a crazy dive in. Where is in the enemy base? ဟုတ်ပဲအဲ့တိတ်လိုက်ပေါ့အဲ့လောက်ကြီးတော့တိတ်လိုက်ပေါ့ဝေးပဲ When he went on that, so that was a wild hook in. TA was very far away. နည်းဟိုက်သွားလား Chance for Nigma to get on the map here. Simil looking for it. ဒီပေါ်မှာလွင့်နေတယ်ပြေးသွားဟုတ်ပေါ့ဝေးပဲပေါ့တာ Look at all these traps ခဏနော် everywhere. ကျွန်တော်နားရနာနေမရတော့ဒီရအရင်လေးတယ် As a TA spammer, what's your guess on Roshan respawn? Oh, I see. My innate should work just by being a spammer. It's probably going to be like a 45-second respawn, yeah. Yeah, of course. Yeah. Probably. Yeah, it feels like it. Plus or minus 10 seconds? Plus or minus a few minutes. Plus or minus 1 minute 30. Yeah, it's something that they can strategize around on Betboom. They actually will know like the exact timing. Hello? It's still a pretty weak innate compared to what a lot of heroes got. Hello. She has the traps. Could see Roshan when it did spawn, so the only thing you have is ကြားရင်ပြောပါအရင်လေးတော့မရတော့ခံနိုင်တော့နားဒီနားအရင်ကြိုက် that we see on heroes. ဒါလေးနဲ့မဆိုပေါ့ပေါ့လေး It's kind of weak. I mean, can you make judgments based on how they're ကြားရင်ပြောပါနော် Because there's Radiant Roshan ကိုတော့ကြည်လာသေးဟဲ့လားဟော and they're playing top half. Okay. It feels like it's going to be like Go. 2 minutes 20 spawn. အဲ့ဖြစ်တူလေးပြောလို့ရတယ် Unless They're they playing according to immediately all TP Go, bottom. go. That's a harassment on Doom. Hang on a second. That is the Parasa. အဲ့ဘယ်လိုမျက်မှန်နေဟုတ်ပါ It's a wild build on Doom. ဟောဒီကတိတ် What? ဟောခဏလေးအသွင်းအောင် Sure. That projectile ခဏလေးနော်အသွင်းအောင်အော်နေပြီတူနဲ့အော်နေ Well, okay, so ချတော့မလားမသိ Well, hang on a second. never mind. Wait. Noob is rolling in, but they've lost Omar immediately. Buy back out. သိရောဒီတကောင် Hoodwink ဘိုင်ဘကြီးပြန်ထွက်လာ trying to hold their ground outside their base, but it looks like Betboom have ဟုတ်မချသေးဘူးဘာလို့ဘိုင်ဘက်ထွက်တာလဲလို့ငါပြောမဟုတ်မညီရသေးဘူးလေ Yeah, they also forced out the rolls. မညီရသေးဘူးဟိုညီပြီးမှထွက်ရင်လည်းထွက်ဘာလို့လဲဘက်ကမညီဘဲနဲ့ထွက်တော့အဲ့ဘိုင်ဘက်ကြီးစောက်ဝေါ်ဘိုင်ဘကြီးမဟုတ်လား 9 seconds. So 4 seconds off. And my innate What is the working. fuck ဘာလုပ်လဲ This Parasa is amazing to me. It's very curious. One thing to mention is that it does နေကမဘာလုပ်နေတာ damage, မေးပြီးဘာလုပ်နေ through the BKB as well. Like this thing is still nasty to get by.
I don't know. I've never seen a Parasma Doom before. Some Euro dispenses some next stuff. John, easy. Okay. The stats aren't that bad, to be honest. You get some armor, Okay. get some attack speed. Go, The 40 go. is kind of random, but it gives him the mana pool for his refresher. That's true. I feel like there are other items. မျက်မှန်တက်တာမကြသေးဘူးမျက်မှန်တက်တာဟိုဖြစ်လို့I'm just on it ခံစားနိုင်တော့သူက Doom's also got that level pain, right? Like level. ဘာဖြစ်မျက်မှန်တက်လိုက်တော့မှနည်းနည်းလေးအဆင်ပြေသွားတယ်ပြောအဲ့လိုဖြစ်နေလာနေပြီ okay လာနေပြီ Absolutely. viewer နေထားတဲ့အခြေအနေချက်ကြည့်နေသေးတယ် Boom. Russian time ပြန်ရောက်လာပြီအဲ့ပုံမှန်လေးပဲဒီတစ်ခေါက်နေကမှရှုံးလို့ရှိရင်တော့ပွဲရတော်ခတ်သွားလိမ့်မယ်သေးလား Yotaka rooted up for a second. You're going to deal or try to deal with this lunar illusion. ဆိုတော့ okay ဘော်ဒ်မာကစ်စစ်နေရတော့အကုန်မြင်သွားပြီပြန်တော့ပြေးရပြီ The illusion bait. ဟောဒီမှာဝင်လာရဲဆိုတော့အေးဒါလည်းကောင်ကပိုင်မရှိသေးတယ်ဟိုကောင်က ဘာမှရှိရပြေမေလို့ပြီးသုံးပြီးတော့ပဲဟောလင်းကြီးနောက်ကျတယ်ဟိုကောင်တေးပြီးခဲ့တာမေလို့ကဟာဘယ်ဘက်တော့ရှိသေးတယ်โอเคဘာမှချင်းချင်းပြန်ထွက်လာပြီဆိုမီတော်လေးတွင်းနေသွားပြီကာတုံမီလေးကိုင်းနေပြီအဲ့ကောင်ဒိုင်းဘက်โอเคဒိုင်းဘက်တကောင်တော့ဖြစ်သွားပြီ 4v5 အားဒါပေမဲ့နောက်ကကောင်တေးဟာဂျေကြီးရရောက်ဥကွဲသွားလားဆိုမီရဲ့ဒေါင်းသွားပြီဒါပေမဲ့ဖြူသွားလည်းတေးသွားတယ်ဘာမှတည်းအချင်းချင်းပြန် trade ပြီးရပန်ဂိုလီယာထက်သေးတယ်ပန်ဂိုလီယာဒိုင်းပဲကြီးဟိုကောင် refresher ကြီးနဲ့ refresher ကြီးနဲ့ဒုံးတစ်ခေါက်ထပ်စားလိုက်ရတယ်ပန်ဂိုလီယာဒုံးတစ်ခေါက်စားလိုက်ရတယ်အဲ့ဒါပေမဲ့ဟိုကောင်ကတီးရသေးသွားတယ်ကွာတီးသွားတော့ Russian လို့မရအောင် Russian ကဘိုင်ဘက်ဟုတ် Russian ကဘိုင်ဘက်တော့ဖြစ်တယ် sorry တီးရဘိုင်ဘက်မပေးချင်အဲ့တော့ Russian တော့လို့မရသေးဘူးခုချိန်မှာ Russian damage မရှိဘူးကောင်းတယ်မှာပန်ဂိုလီယာစောင်းရည်ရတယ်ဒီပတဲမှာအဲ့မှာဒုံးတစ်ခါစားရတယ်တေးသွားတယ်ဘိုင်ဘက်ထွက်လာနောက်တဲ့ Russian နဲ့ဒုံးတစ်ခေါက်ထပ်ထည့်ပြီးလဲဟိုထပ်တေးသွားတယ်စိတ်ကြတော့အလုံးဝငါပဲတိုးထည့်နေရပဲစောက်ကိစ္စကြီးရတယ် The Luna gets slowed up a little bit here. Okay ကြီးနေသေးတယ်ဒီမှာ The invis from the trickster cloak gets himself to safety and then blinks away. Trickster ကလုံးနေကွာနော် so invisible တခုတော့ရLuna တက်ချင်လို့ရှိရင်တော့ Dusty ပဲဆောင်းလာမှရအောင်ဒါမှမဟုတ်လည်းမြင်တာကျင်တာတခုပေါ့နော် as well as a lot of evasion and magic resistance. Miracle's played a really good game here as well. He's 12-3 and 10. I think he's doing a lot of work here with his blink and hurricane pipe. ဒီကတော့နေကမှာပြီးသားနေဟုတ်ပါ Oh, hello there. Templar Assassin has the big ဒုံးတော့တဲ့ item ကြီးလာတယ်မဆို first မှာရသေးလားနောက်ဆုံး item တကောကိုလေဒုံးနဲ့မပြတ်လို့ရှိရင်နောက်ထပ် damage ပေးဖို့တော့ first မှာထည့်တာပို damage ပေါ့နော် so အဲ့ item လေးတော့ကြာမှတ်ထားပုံမှန်အပြင်ဒုံးတွေကဒုံးတစ်ခုတည်းနဲ့တော့မသိဘူးပြသေးတာနောက်ကနေအပူဆောင် damage ပေးဖို့လိုတယ်အဲ့တော့မှ तू က first မှာဟိုမှ infinite plane နဲ့ဟိုပေါ့နော်ဒီ combo လေးတွဲပြီးဟိုတော့ဖို့တော့ကိုထည့်တာမိုက်တယ်ဆိုဟို shot လာပါပြီနောက်ကနေအော်ဘောင်းပေါ်မလာဘူး master ပြောင်းသွားပြီအေးလူနာကဲဦးလူနာကဲဦးကော BKB မတော့လူနာ BKB မတော့မဲ့သေသွားတာအကြီးကသေသွားပြီကြီးကဘာမှမရှိဘူးဘာမှရှိကောင်တော့ဘာမှထုတ်ထားတယ် Okay ပြန်ဝင်လာပြီသေသွားပြီဟုတ်ပြီဒါပေမဲ့နောက်မှာကီယိုတာကနောက်ကနေမှရိုက်ခွဲနေပြီလို့အကုန်လုံးအာတော့ပြီအလုပ်ပါတခါသက်သေးပြီလုပ်ပါသေးပြီအဲ့ဒါ miracle ဘိုင်ဘကြီးကဘာမှမဟုတ်တော့ဘူးလားသူက TP လည်းမရှိဘူးပြီတိုက်ပြီအေးအမ track ကြီးနဲ့မြင်သွားပြီ hurricane pike သွားပြီ BKB ရှိရအာတော်သေးတယ်ရောင်ကြီးအဲ့ဒါ bash ထားတယ်ဟာ Dead for 2 minutes, and BetBoom have gone from an unwinnable position, it felt like, to now 46 minutes in being the dominant team in game 1.
How did it slip from Ah, Nigma Nigma, They were yeah. so solidly ahead. Blue, This fight so the narrow. Pango got forced to cancel his TP to the outpost. After that, that boom just pounced. We saw at the start of the fight. Pure level 25 ကိုဝယ်ယူလာတာ not bad shooter. The location is a bit too dangerous, and then he stuck ဒီ KVT ထောက်လို့မရတော့ while the fight breaks out. And without Pango to frontline, they just falter. They do not have enough to stop this onslaught. Show me. Timber charging forward, and then snap. ဟိုက divine နဲ့ share ပဲအပြရောင်းမှငုံလိုက်ပြီအဲ့တော့တွားခြင်းနေရာတွားလို့ရတွားခြင်းနေရာတွားဆိုတာဟိုပါဘောနော် truck ကဒါသုံးလာလို့ရှိရင်အဲ့ truck ကို TP ထောက်လို့ရအဲ့တော့နော်ဒါ truck ကထောင်လာလို့ရှိရင်ထောင်လာနေအောင်တွားလို့ရခိုင်းအန်လို့ရနေပြီတခါအန်လို့ရတယ်ဒီချိန်ကြီးကအဲ့တော့ဟိုဘက်မှာအချိန်ကြီးကဘယ်လိုဖြစ်မလဲမသိဘူးနော်ဒါတော့အရင်ပြီးအောင်ကြည့်လိုက်ပါမယ်ဟာသေသွားတယ် What the fuck ဘာလို့မှာသူတို့မကြံတော့တယ်ဟာရောင်ကြီး support တက်တဲ့ယူပြစ်တာရောင်ကြီးသေတယ်ရောင်ပြီးွားဟိုတက်သေးသွားပြီတက်သေးသွားဒါပေမဲ့အကောင်မကြံတော့တာတကယ်ချင်းတို့သွားပြီအဲ့ဒါသေပြီပြီးွားကြီးကတကယ်ကောင်းတာပါကွာရောင်ဟာရောင်ထဲထဲပါဝင်ပြစ်နေပြီအောင်လှုပ်ပါအောင်ထဲထဲပါဝင်ပြစ်နေပြီလို့လုံးလို့ကြီးအဲ့အောင်ကြီးဒီကမားကြီးပျက်စီးနေဒီကမားကြီးပျက်စီးနေရောင်ပျက်စီးနေပျက်စီးခြင်းအစားအဲ့ဒါပဲဒီကမားပဲပေါ့အဲ့အောင်ကြီးမ dresser ကိုတီးပဲ Okay ဒီဒီကမားတရားတော့ပြောကြပါဦး You agree that pretty much means it's going to be an all ဟုတ်ပြီနော်I think so because အပြည့်စင်းစားချက်ကြည့်လိုက်လို့ရှိရင်တော့မရပါဘူးမယုံရှုံးနေဆိုတော့ဒီကမားလိုက်ရှုံးမအောင်ရ Didn't play Pango at all in the last tournament. They just didn't touch it. Well, it was decently picked, like 30 games, 40% win rate. So find something new here, I ဒီ guess. ဘက်ကျပတ်စင်းကောင်တော်တွေရတာပေါ့ Yeah, it is one of Nisha's best heroes, so it is a little surprising. Although he doesn't play that many pubs and the new facet people are going for. he has been doing စိမ့်စိမ့်နေရောဆိုရတာပေါ့အရင်တော့ဆိုရင်ပိုတော့မရသေးတယ် he likes his rolly roll အခုက he's a good driver 90ဟိုကပါတယ် Let's see what 50ပါတယ် they'll play it at. The line's the obvious response to a careful select hero. You hex him when he approaches, that way you don't have to worry. You can actually disable him without stunning yourself and giving him a setup for your opponents. So playing quite good there. Pure ကလေခုနကလေစိတ်ဝင်စားစရာတခုပြပြမယ် Pure ကဘာလို့ level 25ကိုဒီ math batch ကိုယူရဲသိလားအဲ့ဒါဘာလို့လဲဆိုတော့ပန်ကိုလီယာကြောင့်ယူလာတာ Smiles coming out ဆောင်းရန်အကောင်ညံကောင်း that lion pick. ပုံမှန်ဆိုလို့ရှိရင်ဗျာ level 25မှာကtemplar တွေကဘယ်ဘက်မှာဒီ refreshing ကိုသူကဒီဟိုပါပေါ့နော်plus 3ဆိုတဲ့ဟာပါတယ်ပုံမှန်ဒါဒီ9ချက်ဆိုလို့ရှိရင်ဒါ plus 3ပေါင်းလို့ရှိရင် plus 3က plus 4လောက်ဒီ plus 4ထင်တယ်အဲ့ဆိုလို့ရှိရင်6ချက်ဖြစ်သွားအောင်အဲ့ဒါကိုယူကြရဗျာဒါမဲ့ဒီပွဲကဘန်ဂိုလီယာပါတဲ့အတွက်ကြောင့်မလို့သူကအဲ့လို rolling thunder လှိမ့်လာလို့ရှိရင် map နဲ့တစ်ချက်ပြစ်လိုက်လို့ရှိရင်ဟိုကောင်အဲ့မှာ stand နေရောအဲ့ဒါကြောင့်မို့အဲ့ map batch ကိုသူယူလာတာဒီပွဲတော်တော်လေးညံကောင်းခုနကလည်း rolling thunder လှိမ့်လာတာသူရှိရောဟောရက်တော့ map နဲ့ပြစ်လိုက်တာ saturation နဲ့ရယူထားတာပေါ့နော်တော်တော်လေးညံကောင်းတယ်တဲလန်နေရော pro player တွေစီမံခဲ့တာဟိုတွေ့ရတဲ့ဟိုပါပြီပေါ့နော် play တစ်ခု play ပေါ့နော်ပြောရရင်အဲ့မျိုးသူတို့စီရပဲတင်ယူရတာတခါတည်းရလို့ရှိရင်ရတယ်ကြည့်ရတာအရင်သူတို့ဘာကြောင့်ဘယ်လိုမျိုးကြောင့်ဒါအဲ့လိုမျိုး choice ကိုရွှေ့ရလဲဆိုတော့ပြန်စဉ်းစားကြည့်လိုက်လို့ရှိရင်အော်ဒါကြောင့်ဟိုပေါ့နော်ပြန်ပြီးစဉ်းစားလိုက်အားပြန်မလား Learning curve. တော်တော်လေးစိတ်ဝင်စားဖို့ကောင်း I mean that one is also way better သူတို့အဲ့လိုမျိုးတစ်ခုဆိုလို့ရှိရင်ဒါသူတို့စီမှာအကြောင်းရင်းကြီးကိုစီရှိရဗျာဒါဘာကြောင့်ရွှေ့ရလဲ 6 spells like 6 levels of spells လူများစုရွှေ့ရလဲမတူဘဲနဲ့တစ်ခုခုtrue ချာရွှေ့ထားပြီဆိုလို့ရှိရင်သူတို့မှာအကြောင်းပြချက်ရှိလို့ရွှေ့ထားတာ of course is quite incredible but လုံးနေ batch ဝင်လို့ခင်တာခုနဝင်သွားတယ်ဘောရက်နေအဲကြောင့် actually want like now I can see them like actually aggressing on liquid they're the ones okay အဲ့တော့ဒီမှာဒါ liquid နဲ့ Gaimin Gladiators ပေါ့နော် SF can't really stand his ground so overall ဒါ game 2ပါ
ဆိုတော့ game 1ကတော့တော်တော်လေးကိုပြတ်ထွက်ပြီးတော့နိုင်သွား liquid ကတော့ Yeah, I think the scary liquid thing for stay Liquid strong is ပေါ့နော် if SF gets jumped, they don't have counterplay. Usually a lot of players Sorry? love to pair SF with like an Omni Knight, so you can guarantee that SF အော် has ဒီ a good ပွဲ team လဲ fight no matter stay what. strong But နိုင်မလား downside ကြည့်ရ is သေးတယ် Liquid ပေါ့ has really Blessica good ရဲ့ staples. They have စော relatively စီးပဲ tanky ပစ်ထားတယ်ဘာ heroes. လဲ They တော့မ have သိဘူး pretty good jump Blessica stance in general. And buff then ထား from တယ် that, like Mother Draft that's a little synergistic အဲ with သူ့ကို buff not ထား just တာက reviving Shadow Fiend, but pairing him with other minus armor sources. ဟောတော့ဖြစ်တယ် Letting Pangolier be able to do ဘာ it လဲ as well, even if it's a bit RNG. ကြီးတော့ Can ကြီးတယ် sometimes ဒီ push blood the race damage ကို with the death list from like မနာမ 20 to လို like, တော့ oh ဘူး my ပေါ့ god, နော် I didn't ဒီ know တော့ I ဆို could လို့ရှိရင် die မနာ like that. 25ကုန်တယ် blood race သုံးလိုက်လို့ရှိရင်အဲ့ဒါလည်းတော်တော်ဒါ value ပဲဖြစ်တယ်လို့ခံစားရတယ် Blessica ဆိုတဲ့ hero ကဒါ agility hero ဗျာagility hero ဆိုတော့သိရတဲ့အတိုင်းပဲ mana ပူကအရင်မများဘူး25 mana ဆိုတာကနည်းနည်းလေးဆိုပေမဲ့သူ့ရဲ့ဒီဘာလို့သုံးတဲ့ဒါပမာဏရဲ့ပြီးတော့ကူတောင်းရေကိုဒါတပံပြန်ပြီးတော့ထက်တော့ရသေးတယ် blood race ဆိုတဲ့ဒီစပယ်ကကူတောင်းရဲ့နေပြီးတော့ခဏခဏသုံးရတဲ့စပယ်အဲ့တော့25 mana ဆိုပေမဲ့လည်းခဏခဏသုံးရတယ်ဆိုတဲ့အတွက်ကြောင့်မလို့ဒါအရေးကြီးတယ်ဗျာဒီ mana usage ပါကြတော့အဲ့တော့ mana မကုန်တော့ဘူးဆိုတာကတော်တော်လေးဒါဟိုဖြစ်တယ်ပေါ့နော် value ပဲဖြစ်တယ်လို့ခံစားရတယ်ပေါ့အဲ့ဒါကြောင့်မလဲခုနောက်ပိုင်းဒါ Blessica ပြန်ထွက်လာတယ်အခုလည်းဒါ GG ဘက်က Blessica ထုတ်ထားတယ်အဲပြီးတော့ဟိုမှာ Pangolier ပါနေလို့အတွက်ကြောင့်လည်းပါတယ် Pangolier ကိုတဲကောင်းတာ Blessica ဒါအရင်ကတည်းကလည်းကောင်းတာပြီးသား Reason နှိမ့်လို့ရှိရင်သူဒါ drop shot ဖောက်လိုက်ရုံပဲဟို Reason နောက်ချက်ချင်း stop ရမယ်မ stop လို့ရှိရင်တော့ဒါသူ့တိုင်းနဲ့သူကန်ပေါ့နော် drop shot ကြီးကဒီမှာဟိုသွေးပန်းဝီးဆိုပြီးတော့ဟိုတခါပြေးသွားမှာဆိုတော့ Pangolier ကိုတဲကောင်းတာ hero Blessica ထွက်လာတယ်အဲ့တော့မှ liquid က Shadowfi အောက်ကမကြိုင်အောက်ကမကြိုင်ကို Shadowfi နဲ့တွေ့ထားတယ် Shadowfi attack speed Shadowfi ဆိုတဲ့ hero က damage ဘယ်လိုသိလား Shadowfi ရဲ့ထည့်တဲ့ item တွေက range က range ဆိုတာကသူပို့ပြီးတော့ဗောနော် range တက်ဖို့အတွက်ကိုထည့်ကြတယ်ပထမတစ်ချက်ဒုတိယတစ်ချက်ကဘာထည့်ကြလဲဆိုတော့ attack speed များအောင်ထည့်ကြတယ်ဒါအနေထားမျိုးကြီးဗောနော်ဆိုတော့ attack speed တက်အောင်လုပ်ပေးဖို့အတွက်ကအောက်ကမကြိုင်ရွေးပေးထားတယ်ဒါ Shadowfi ကို buff ပေးဖို့အတွက်ကိုပဲသူရွေးထားတာဗောနော်အောက်ကမကြိုင်ရဲ့ဒီ level 3ဘယ်လိုခေါ်လဲ bloodless ကိုသုံးပြီးတော့ Shadowfi ကိုတင်ပေးမှာအဲ့လိုမျိုးပေါ့နော်ဒါဒီနှစ်ကောင်အတွဲလေးကိုကျွန်တော်မြင်ရဆိုတော့အဲ့နှစ်ကောင်ရှိမယ်အရှိမှာတော့ဒါ niche ပေါ့နော် niche ကတော့ဒါပုံမှန် first pick hero တစ်ကောင်ပဲဒါပေမဲ့ဒီပွဲကပိုကောင်းသွားတယ်ဘာလို့လဲဆိုတော့ argument ပါနေလို့အဲ့တော့ argument တိုင်းဖတ်မှာတကယ်တိုင်းဖတ်မှာ argument ဆိုတဲ့ hero က radiant ထည့်ရတဲ့ hero တစ်ကောင်ပေါ့နော်ဆိုတော့ radiant ထည့်ထားမယ်ဆိုလို့ရှိရင်တော့niche ကဒီစုခါနဲ့တော့တွေ့လိမ့်မယ်ပရေဝင်လာပြီဆိုလို့ရှိရင်radiant ဖွင့်ထားလို့ရှိရင်တစ်ခါတန်းမှုမယ် radiant ပိတ်ပြီးတော့ဝင်လာလို့ရှိရင်တော့သူ့တိုင်းနဲ့သူကန်ပဲအဲ့တခုရှိမှာဗျအဲ့ဟာလေးပေါ့နော်အချက်အချီအောင်ပြီးတော့ဒါ queen ကလည်းဒါ monkey game မဲ့အဲ့တော့မှဟိုဘက်က nisha က queen of pain ဆိုတော့အေး draft ကတော့ liquid ကတာနေရနော်nisha မေက queen ကိုတော်တော်ဒါတိတတော်တာလင်းခတ်တယ် main game ကနေ queen of pain နဲ့ထိန်းရတယ်တော်တော်ခတ်တယ်ဒီအတိုင်းပဲအဲ့လိုတူတီစပယ်တူတီဆိုတာကအဲ့လို damage over time ပြောရမလားဒါမှမဟုတ် DPS လို့ပဲပြောရမလားပေါ့အဲ့လိုစပယ်ကြီးက main game ထိန်းရရင်ဟိုမလွယ်ဘူးဗျ Jakiro လိုကောင်မျိုးတွေ Venomancer လိုမျိုးကောင်မျိုးတွေ Barrier လိုကောင်မျိုးတွေ Queen of Pain လိုကောင်မျိုးတွေ damage တွေတောက်လျှောက်ဟိုပေးနေပြီးတော့ဗျ damage ဝင်နေတဲ့ဟာမျိုးတွေနဲ့ main game နဲ့က cancer ပဲ main game အတွက်တော်တော် cancer ပေးမယ်ဟာအဲ့တော့ play ကတော့ပေးကြတယ် Nisha တာလိမ့်ဟိုအနေနဲ့ liquid draft ကပို့ပြီးတော့တာရလို့မြင်တယ်အဲ့တော့ဒီပွဲ liquid နိုင်မယ်လို့မြင်တယ်ပေါ့နော် draft ရတော့ let's go ပါခဏလေးပါ brain ပေါ်ဖွင့်လိုက်ပါဦးမယ်အရင်အိုက်နေI'm just very confident in the Alchemist. The way that they forced the offlane to be such an easy lane for the Alch, like they're really giving Watson a free game. And I mean, I suppose
if his game goes like the first one, if he's just having a bad day, that could be really rough because there is pressure on him. But I liked how Gaimin drafted this time. This felt really good. They're more ready this time around. Checking a Gaimin draft which I did. Okay. Because it's time for game number 2, but first some PogChamp Pandas. Let's go. Let's go. PogChamp Panda. Ban ဖြစ်ပါတယ် Bro, share ပေးပါဦး share ပေးဖို့ပြောဖို့မေ့နေနေပါဦးလေ KTV က sorry တယ်တင်တာသုံးနေလားတဲ့ငါစိတ်ညစ်တယ်အပြင်ထွက်လို့မရလို့ဆိုတော့ပဲအော်အိမ်ကပြေးမထွက်ဘူးပေါ့ဟုတ်ပေါ့ဗျာသူဆိုင်ရာထွက်ခိုင်းတာလေဆိုင်လေးကပေးပြန်ခေါ်လိုက်သေးတယ် What the fuck is that Anyway, we heard from the panel. They seem to feel that they kind of liked it a bit more this game. Do you agree, or you? ဘာလဲလို့တနေ့ Facebook သုံးရလေဘာမှလည်းမသိ It looks way better. It looked infinitely share ထားရလူတွေကျေးဇူးတင်ပါတယ်လို့ share ထားရလူတွေဒီကထွက်ကြည့်လို့ရရတယ်ငါဘာဖြစ်ခုနောက်ပြက်ကိုနေတော့နိုင် share ပြီးတော့ရတယ်ကျေးဇူးတင်ပါတယ်လို့ bro ညီ share ပြီးတော့ thank you ပါ This Bloodseeker being put to the offlane and how much he's actually going to do in the game. Yes, thank you ပါ thank you ပါ thank you ပါ We see that Saberlight's gone for the shield crash fast rather than going for the speedy one since he's playing Burst of Rupture, so wants to try to have a better lane as well. That lane's going to be hard. အဲ့ဝိုင်းတေးလားဟာဗာလေဂရူလီတည်မလား Testicay ပဲမိလာပါလားအဲ့ကားတွေကဟို number 1 မှာပါတဲ့ဟာလေ E2 ရဲ့ဟာလေတခုကားတွေက minion လို့ပြောနေပြီလေ minion မှာပထမဆုံးကားမှာဟိုဟာ E2 ရဲ့ဟာအဲ့ကားတွေကဟာအဲ့ကားတွေကဟာတေးလားဟိုကမကြိုင်းမှာတစ်ချက်နောက်တစ်ချက်ပတ်အိုးတစ်ချက်လို့ဒီအဲ့တို့မာရဲကောင်မဲလို့မကြိုင်းဆိုရအောင် That little 2-stick charge just enough to keep him alive. အကျိုးသားများအရာမထင်ဘူးပေါ့နော်သားပါအလဲမတော့ထုခံရလိမ့်မယ်ပြောတဲ့အတိုင်းတိုင်းတော့ဝက်ရပါတယ် okay အော် bounty room GG ကဒီ bounty room 4 room နဲ့စထွက်လာတယ် bounty room 4 room နဲ့ပြီးတော့ what ချောင်းမှာရတာပေါ့နော် argument ကတော့ပျော်ပြီပဲ Grave က innate ability ဆိုတော့သူယူစရာမလို AC ပဲယူထားတဲ့ innate ဟော sorry first set ကလည်းဟိုပတ်စံ250အပူရတဲ့ဟာယူထားတာလိမ့်တော့တကယ်အဆင်ပြေသွားပြီဘောလုံးမှာအောက်လမ်းမှာကတော့ဒါ sheriff ဆိုတော့တည့်ရတိုင်းပဲ sheriff ကတာမဲ့လိမ့်မယ် Yeah, let's see what Boxy's going to do as this Nexus. He's going to get both of the couriers. ဘောလုံးမှာကာရီယာနှစ်ခုရတယ် okay နင်းလီလေးကိုဘက်ကတော့ဒါပြန်ပြီးရထားတဲ့ဟာလေးတော့ရှိရပါဆိုတော့မဆို ဘောလုံးမှာတော့ G lane strong နဲ့ Ashen Trust နဲ့ Criminal lane အဲ့တော့1-2-1-2 လေး1-2ဆိုတာကဒါဟိုပြောတာဒီ spell လေးပြောတာ spell နှစ်ကွက်နဲ့ဒါ၄ကွက်တော့ Mario ကတော့ပို့ပြီးတော့ဒါအဆင်ပြေမဲ့ lane ပဲပြီးတော့ Nace ပါတဲ့အတွက်ကြောင့်မလို့ဒါ liquid ဘက်ကနေပြီးတော့သိညှော်လို့မရတဲ့ lane တစ် lane တော့ဖြစ်လိမ့်မယ်အောက်လမ်းမှာကကြတော့ဒါ Shadow Fee ကတာမယ်ခုနပြောပြီးသားပေါ့နော်ဆိုတော့ side lane တွေကတော့တာမဲ့ lane နှစ် lane ကတော့ဒါမြင်ရလိမ့်မယ်ပေါ့နော် side lane တွေထုမဲ့ lane ပြောဆိုရင်ဘောလုံးမှာတော့ first player Watson ကတကယ်တာရတော့သွားပြီတကယ်ပြော body room 4 တော့နဲ့စထွက်လာတယ်အဲ့တော့မှ first player ပါထက်ရသွားတာ share ပဲ share ဖြစ်နေပြီ This time he's just giving himself up as first blood to the Alchemist. And he's counterpicked. He's not only counterpicked in lane, but throughout လဲမတော့ဒါ draft ကပြောပြီးပေါ့နော်ခုနကစင်ပြေတော့တယ်ဒါပေမဲ့ तू ဟို shadow strike ယူပါမလားယူတော့ယူတော့မှာပါနော်အဆင့်တော့ယူလိုက်ရင်တော့မှအဆင်ပြေတယ်အဓိကကတော့ queen ကိုလို့ကန်ဆာပေးရုံပဲဗျာဒီလား traders ပါညာပြီး mischief တုံးလို့မရအောင်လုပ်ပေးထားလိုက်ရင်ရနောက်ပိုင်း Queen of Pain ကဒီ Shadow Strike နဲ့မစော့ကြတော့ဘူးပေါ့နော် level 3နဲ့ပြန်ပြီးစော့ကြတာများတယ် Queen of Pain ကကြတော့ပို့ပြီးတော့ဟို price to performance ဖြစ်တယ်ပေါ့လေဖုန်းဟိုဘယ်လိုမလဲဖုန်းစကားနဲ့ပေါ့နော်ပြောရမယ်ဆိုလို့ရှိရင်မနာတော့ကတော့လည်းနေတယ်အဲ့ဒါမှ AOE စပယ်ဆိုတော့ဟောဒါမဲ့ဒီကောင်ကဟိုကနေ shot ဆော့တာပုံမှန်တိုင်းပဲကောင်းတယ် Shadow Strike ကိုပဲယူဆော့တယ်အဆုံးထိ
ရလည်းကောင်းပါတယ်ဒါ neutral ကောင်တာဖြစ်တဲ့အတွက်ကြောင့်မလို့သူ level 1အဆုံးနဲ့ပြန်ဆော့ရပါတော့ခုတော့ပင်ရဒါ main game against နဲ့မလို့ဒီလိုဆော့တာဗျတခြားအကောင်ကြီးနဲ့ဆိုလို့ရှိရင်တော့ဒီလိုဆော့တာမဟုတ်ဘူး Quin's crossing this. Very good start for him. Big raise his bottom. region တော့လိုနေပြီ border refill ပါညာတဲ့ပေသွားလို့ရှိရင်တော့ TP ပြန်ကျလာတာပိုကောင်းလိမ့်မယ် TP ပြန်ဘောနော် TP ပြန်ကျလာရဲဆိုတာကဒါ supporter တွေကိုပြောတာသူ့လာပြီး border refill လုပ်ပေးဖို့လိုလိမ့်မယ်အားနည်းချက်တစ်ခုကလည်းအဲ့ဒါပဲ shadow strike တွေတောက်လျှောက်သုံးနေလို့ရှိရင်လည်းဒါ mana လိုအပ်ချက်ကတော့ရှိမှာပဲဗျ shadow strike က mana use အရင်များတယ်ကိုချူရီလောက်တော့မချမ်းပါဘူးနီရှာချူပြီဟုတ်တယ်ရှိရနော်ကိုထက်လက်ချူရှိဟိုလေးတစ်ခုပဲဟို line ကြက်သွားပြီ drop သွားလေးတစ်ခုပဲသေးလားထိုင်းမှာနေပြီဒီလား line ကြက်တာလေကိုထက်မဲ့တယောက်ပဲရှိသေးလားဘယ်သူမှနားမလဲအဲ့ဒါနော်နားလည်အောင်လည်းရှင်းပြလို့မရဘူးထင်တယ်ညီမနိုင်ငံကလူတွေညီမနိုင်ငံမှာနေတဲ့လူတွေကပြန်ပြီးတော့တနာလို့ကြည့်နော် They've got a blood grenade. Won't be able to quite line up a sort of distance for the double raise. So Ace will live, but these အောင်လားလုံးဝစုံထားနိုင်နေဗျာစုံလဲစုံထားလို့ရတယ်ဟီယိုနှစ်ကောင်ဖြစ်နေတာကြောင့်လည်းပါပါတယ်ကတ်မှာလားဟုတ်ဘူးကတ်မှာအိမ်မှာကိုကအိမ်မှာ location ပြောင်းသွားတာအိမ်မှာပဲဒါပေမဲ့ location ပြောင်းသွားအိမ်ရှိနဲ့အိမ်နောက်နဲ့ဖြစ်သွားတာအခန်းထဲရောက်သွားကျွန်တော်ကိုက Did he put the third point in Shadow Strike? I think he did, right? So alright, Nisha's in. Okay, cloud ထားတယ် Cotti စားလိုက်ပါအောင် Cotti Oh what the fuck Wait, Rose Oh my goodness. Gaimin just doesn't even get he's just having one of those days where တေဝိုင်းကောင်လန့်သွားလို့ရည်လား you can't outplay this man. Okay, can Ace get a last hit? နေပြီကတ်ဆက်ဘယ်ရောက်လာလေဟိုကောင်ရူရှင်ထွက်လာ quad all part of Boxy's plan. He was like, yep. I know he's coming through. ကျေးဇူးလေးမင်္ဂလာပါဘရိုဟိုဟာလာကားရလာရိုက်နေတယ်လို့တေရောတော့ကောင်းမသိ Uncontested free farm and Ace is getting still they literally cannot get a CS on. ဝတ်ထောင်တာဟိုဒုတိယဟိုဟာလှေကောင်းတော့ထောင်တာ Every time you say he's not getting any, he gets one. So I'm going to keep doing it. ထောင်တာမှလှေကောင်းဟိုထောင်တာ help him out. He's having ဟေးဟိုဖက်ဘလက်စီကလည်းပတ်ပြေးနေဟော black grenade တွေပါပြစ်တာကြီး That's two wasted. စုပ်ပြတ်တတ်နေရတယ် Setting up Mickey beautifully. Absolute free farm looking at mid still even though 3 points. စပူရာတွေထဲမှာလေဟိုဆောက်မီကတော့ရှိရသေးလားကျွန်တော်ဟို personal မြင်ရလေအော်ကမှာကျရင်ဆောင်းမြင်ခဲ့တယ်အဲမီးဆွဲဟာလေ fish doctor ရှိမှာဗျာဒီလားဂျာကီလိုရှိမှာဗျာအဲ့ကောင်လေးစလိုးပြီးတော့လေသိရမလားခံဝေးတဲ့လူဆိုသိမှာပါဆွေးတနည်းနည်းနဲ့ပေသွားတဲ့လူပြည်ရင်မျိုးကြီးဗျာဒီလားအဲ့လိုမျိုးစောင်းရဲဟိုဘလုံးကခံစားခက်နေဗျာပြင်းတက်တာလို့ပြောရရင်တိတ်ဆက်ပြီးတက်တာအဲ့လိုမျိုးစောင်းခံစားခက် Yes, not the same free farm as the SF. He did get a slow down a little bit there. ဟိုပြမလားဟိုလိုကြီးကွာ finger ထိုးဝင်နေအဲ့လိုမျိုးဒီခါလေးတောက်ချောက် instant ကြီးတေသွားအဲ့လိုတေရင်လည်းတေလိုက်တာလေရလက်ခံ finger ထိုးတာပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်စု level စစ်ချပြီးတေသွားပဲဟိုကနာကောဘက်ချပြီးတေသွားပဲဖြစ်ရတေလိုက်အဲ့လိုမျိုးဆိုလက်ခံမဟုတ်ဘူးချီးပြီးတေရမလားတေမဲ့ချိန်ထိုင်ဆောင်နေတာအဲ့ဆောင်းစုလာပြောဆိုရင်လီရှာနော်ဆောင်းနေဝကြီးနဲ့ရောက်လာပြီတိုဖူတက်ရှင်အောင်ကြိုးစားနေပြီလည်းမရှင်းပါဘူးတကောင်သေးတယ်နောက်မှလည်းဒါသေဖို့အတွက်စောင့်နေကောင်ရှိသေးတယ် salary က down 2 man ဆိုတော့ကောင်တော့ပေးရပြီဂျာကီရိုဆိုးတယ်မနာလည်းမလို့ခွေရဟုတ်ပါအခုဂျာကီရိုကဟိုကနေဆိုပူဆူတယ် liquid fire တော့အဲ့လိုမဆို liquid frost နဲ့ပူဆူတယ်လေ liquid frost ကကြတော့အဲ့ဟိုတော့ဟိုတော့ခဏနေအောင်ဒီမှာကိုင်းကပြဿနာတက်နေပြီဗတဲ့ကပြီးသွားပြီထင်တာဘဲဟုတ်မလဲကိုင်းကလာသိသွားသေးတယ်ကျွန်တော်ဗတဲ့ပြီးပြီဆိုလို့ topic ပြောင်းလိုက်တာမဟုတ်ဘူးကိုင်းကနေဦးနဲ့ခဏနေဦးငါသိအောင်ပဲ
ကိစ္စပဲပေါ့ We'll be able to secure the rune off of that. ပြီးပြီလားမင်းတို့ပြီးပြီလားပြီးရင်ငါတော့ဒါပြန်တည်လိုက်မယ် Now that mid matchup, it's evened out. ကြည့်ရတာမပြီးသေးဘူးထင်ပါတယ်လာကောင်းမှလားမသိ Didn't have to use ult for the move either. ဟုတ်ပါဘူးလုံးဝမီကီက on fire နေပြီပြီးတော့အဲ့ shadow fee against နဲ့ဆိုလို့ရှိရင်တတိထားမှာတခုရှိတယ် shadow fee နားမှာသွားသိလို့ရှိရင်အဲ့သူ့ရဲ့ facet listening presence ဆိုတဲ့ဟာကအဲ့လို stack ဖြစ်တယ်ပေါ့နော်အတောက်ရှော့သွားသိလို့မရဘူးလားသွားခဏသွားသိလို့ရှိရင်အဲ့ stack တွေအရင်များလာပြီးတော့ဒီကောင်ပေါင်းတဲ့ခါကျတော့အဲ့လိုမျိုး armor ရမ်းနှုတ်ပေါ့အဲ့ shadow fee နားမှာသွားသိလို့ရှိရင်တတိထားအခုဆိုလို့ရှိရင်ဒီမှာ2 step ဖြစ်နေပြီလားအဲ့2 step ဆိုလို့ရှိရင်အဲ့ဒါminus 7ဟိုမှာအဲ့ minus ထပ်ပေါင်းဘယ်လောက်ပေါင်းလဲ minus ဘယ်လောက်လဲဒီပေါင်းသူဘယ်လောက်ယူထားလဲ2ဆင့်ယူထားတယ်2ဆင့်ယူထားတော့အဲ့ဒါသူအဲ့နှုတ်တဲ့ဟာဟိုပါပေါ့နော်နှစ်ခုထပ်ပေါင်းတာပေါ့ထပ်ပေါင်းတာတော့မဟုတ်ဘူးထပ်နှုတ်တာပေါ့လေပြောရမယ်ဆိုလို့ရှိရင် စစ်ပါလိုက် rolling ကဘလို့ကြီးလဲဟာအဲ့နောက်ဆုံးတော့ထိသွားပါတယ်ဟုတ်ပဲဒါတော့လာနေပြန်ပြီး hours ပါခွဲလိုက်ကောင်းလိုက်တဲ့ hours ကွာတော့ကနေမှာ sonic wave ပါတွဲလိုက်လာလိုက်နေ mini shuttle k အဲ့တော့မှတော့ west မှာထပ်ပြီးသေးသွားလိုက်နေဒီဘက်မှာလေးတော့ west တော့ဗောနော် making အနေနဲ့ကတော့ပြန်တော့ပေးလိုက်ရတယ် 143 trade ပဲဒါပေမဲ့အေးနောက်လာပြန်ပြီလို့အိမ်မကြီးခင်ဗျာဘယ်ရည်ပြီးနောက်ကလာသေးတာအဲ့ကောင်ကအမြဲခုနကလေအောင်လမ်းမှာဘယ်ရည်ပြီးသွားပြီသူဝဲလာသေးတာအခုလည်းထပ်သေးရဗျာသူနဲ့လည်းဘာမှမဆိုင်ဘူးဒီလားသူတက်ကိုလာသေးတာတော့ချုပ်ပြောနေတော့မှာပဲဟုတ်ပါ Their lineup for team fighting overall is great, especially if they ever have SF. The 3 main cores, right? All 3 cores have great team fighting. အဲ့ဒါကဂျာကီလိုကြောင်းပြန်ဆက်မယ်ဂျာကီလိုကြောင်းအဲ့ဟိုပါဘောနော်အခုဟို first နှစ်ခုရှိရဗျာဂျာကီလိုမှာလဲ liquid fire ကတပုံမှန်တိုင်းအရင်တော့ first ပေါ့နော် liquid frost ကကြတော့သူယူထားတဲ့ liquid frost ကကြတော့သူအားနည်းချက်ကဘာလဲဆိုတော့ tower ချိုးလို့တော့မရဘူးအားသာချက်ကကြတော့ liquid frost တုံးပြီးတော့တခြားဒီဟို level 1 2 6အဲ့ဟာတွေဆက်တုံးလို့ရှိရင်ကြတော့ amplify နဲ့ပို့ထီစလိုးလဲစလိုးတယ်ပြီးတော့အဲ့သူ့ရဲ့ spell တွေကိုလည်းပြန်ပြီး amplify ဖြစ်တယ်အဆောင်ရဆိုးတယ်အခု matter တော့ဖြစ်မနေဘူးပေါ့နော်ဒါပေမဲ့တစ်ချိန်မှာ matter ဖြစ်လာပြီဆိုလို့ရှိရင်ဘယ်လောက်ဆိုးလဲဆိုတာသိလိမ့်မယ်ကိုယ်ကဂျာကီကို matter မဟုတ်တော့တိတ်ဘူးတွေတတိမထားမိသေးဘူးဖြစ်နေတာပေါ့နော်ရှိဂျာကီကတော်တော်ဆိုးရတယ်မှာပါတယ်ရင်တော့ fish doctor ဖူဒူးနဲ့ဆိုးနေတယ်လို့မျိုးကြီးဆိုတာအဲ့လိုမျိုးကြီးဆိုတာduration over ထားတာမျက်ခုံးလှုပ်နေဟုတ်တယ်မျက်ခုံးလှုပ်လဲလှုပ်ချင်စရာပဲဘာလို့ဆိုတော့ shadow feed timing ကကြောက်ဖို့ကောင်းတယ်ဒါမဲ့လေပြောရရင်ကြီးဘက်ကလည်း timing တကွတော့ရှိပါတယ်သူတို့စော့နေကြပုံစံတိုင်းပဲအခုဟာလေဘာဖြစ်လဲဆိုတော့အာဂိမစ်ကအခြေအနေကောင်းတယ်မကောင်းတာအလဲကအကွင်းတိုင်ပတ်နေတယ်လားနောက်တော့4000ကျော်ပဲရှိသေးတယ်ပြီးတော့သူထိန်းရတာလေကွင်းတော့ပိန်နေဆိုတော့အများကြီးပူဆိုးရတာပေါ့နော်ပေပြီးရတာဒါပေါ့ပရဒါနဲ့ခုတ်ပြီးတော့စူးခါပြီးလေတခါတန်းလျှော်ပဲဒါပေမဲ့လေကောင်းနေတာပြောရသေးလားပြန်စဉ်းစားကြည့်လိုက်လို့ရှိရင်အာဂိမစ်ပါတဲ့ဘက်ကတော့တာမနေပဲနဲ့တက်ခတ်ဒီပေါ့နော်တခြား enemy ဘက်က number 3k နော်ပြန်ပြီးတော့ဟိုတာနေတာကြီးอ่ะကြတော့စင်မပြေဘူးကြည်ရတာတော်စင်ပြေတာညာ depress ဖြစ်နေပြီတိုဖူအဲ့လိုမျိုးဖြစ်နေရဆိုတော့တော်တော်ရှားတယ် depress တော်ဖြစ်နေ emotion နဲ့ damage တွေဖြစ်နေ
do you just build for yourself or do you build for the team? You don't really go auras, right? So I see you going phase Falcon play, and then he's going blade. It feels so awkward as an offlaner. You know, they kind of got forced into the position to put this as. ဆိုတော့ဘာဆက်လုပ်ကြမလဲကိုလေးတို့ဘလက်စီကပစ်ကြီးရသည်လားဟိုပန်ကိုလီကတော့ကောင်နာရင်လို့တာပေးရတာဘာမှစောက်သုံးမဝင်ဘူးနော်ပန်ကိုလီက rupture ပေးဖို့လောက်ပဲသူ့မှာဟိုအတုံးတာဝင်နေတာဝန်တစ်ခုရှိနေလို့ဖြစ်နေတာတခြားဘာသုံးဝင်တခြားတီ rupture ဖောက်လိုက်တာလွယ်ပြီးတော့ဘာမှတိတ်ရှိမနေဘူးသူ့ရဲ့ဒီဟိုပါပေါ့ impact ကလေ offlane မှာတော်တော်ကွာတယ်offlane ကြည့်ချင်းတော့ပြန်ပြီးတော့ကောင်းတာထောက်ထားရတဲ့ခုတော့ရှိတာပေါ့နော်မင်းလည်းမစော့နဲ့ငါလည်းမစော့ဘူးအဲ့လိုပုံစံမျိုးကြီးဖြစ်သွားတာအဲ့လိုမျိုးမစော့နဲ့ခါကြတော့လေဟိုကောင်ကလည်းရတယ်မင်းလည်းမစော့နဲ့ငါလည်းမစော့ဘူးပဲရတယ်မစော့ဒါမဲ့ငါမစော့ပြင်မဲ့ငါဘက်ကကောင်တွေကစော့တယ်ချယ်ရီကလည်းပြစ်တယ်ကွင်းတော့ပင်းကလည်းလုတ်တယ်ဒါမဲ့ဟိုဘက်မှာကျတော့ Blessy ကမစော့လို့ရှိရင်တခြားကောင်တွေကလည်းလိုက်စော့လို့မရဘူး synergy မရှိဘူးဗျာဒီ synergy လုံးဝမရှိဘူး Blessy က main game ဟို argument ကကျတော့မလွယ်ဘူးဘလို့မအောင်ဟိုတဲလို့မရဘူးကစားကွက်ကဒီဘက်ကကျတော့ Renana မတိုက်ဘူးလားရသေးတယ်ဟို Sheriff မှာ OS ပါတယ်ကွန်းတော့ဘိန်းမှာကျတော့ Sonic Wave ပါတယ်ခုနလောရတဲ့ကွက်လိုမျိုးပဲ OS နဲ့ဒီ Sonic Wave နဲ့ဟို combo တွဲလို့ရတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လက်နဲ့ပဲပြစ်မလားပြစ်လို့ရသေးတယ်အော်မကြိုင်း Blast တင်ပြီးတော့ Sheriff ဒီတိုင်းလိုက်ပြရင်တော့မှရတယ်ဗျာ Again on Liquid Gaming do not have Wukongs ready. Feels like they're pretty reliant around that one to be able to fight versus the Liquid aggression right now. ကွာတယ်ပေါ့နော်ပြီးတော့ထည့် itemization မှာလည်းစကားပြောတယ်ဒီလား Saver Light ကမင်းမစော့နဲ့ငါလည်းမစော့ဘူးဆိုလို့ရှိရင်ရတယ်မစော့ဘူးဒါပေမဲ့ item တော့អော်ပေးသွားလိုက်မယ်မင်းလည်းမစော့နဲ့ငါလည်းမစော့ဘူးဒါပေမဲ့ Saver Light ထည့်ထားတဲ့ item ကိုသွားကြည့်လိုက် Vanguard နော် Vanguard ပြီးတော့ဒီတည်ထားတဲ့ item တွေကလို့ဟို Prison Guard တို့ Fight တို့တည်လိုက်မယ်ကောင်းတယ်ပြီးတော့မှ Prison Guard တည်ထားတဲ့အဲ့တော့မစော့ဘူးဒါပေမဲ့ item တော့អော်ပေးလိုက်မယ် good luck ပေါ့နော်အဲ့လိုပုံစံမျိုးပြန်စဉ်းစားကြည့်လို့ရှိရင် GG ဘက်မှာလည်း physical တွေကြီးပဲ Blessica physical main physical နော် argument physical Crimson Guard လေးတစ်ချက်អော်ပေးလိုက်လို့ရှိရင်အကားကျိတ်ပေါ့ physical line အကြီးကိုကောင်းတာပြီးသား And I think they do. Okay, he is actually going to BKB. I mean, I saw he was queuing up. He actually queued up all three. He queued up the Blink, then he queued up the Manta, then he queued up the BKB. I suggest BKB because there is those like three big. ဘာရှိတိတာရေနော် Queen Speed ယူမရတော့ Queen Speed နေရာရန်တိတာဟုတ်တယ်အဲ့ဒါပြောတာအတိကြဘူးအဲ့ဒါ Not making any sort of connection. ငါပါလို့ယူရဘရိုလေ ယူရကောင်းမှလည်းဖတ်ပါရနော် But Liquid, I don't know how much they're fussed about things being slowed down. They have very 16မိနစ်တော့ 3k ဒီပမာဏမှာပဲဆက်ရှိနေတော့မယ်ဒါပေမဲ့အဲ့လိုပမာဏဆက်ရှိနေတာကလေ GG အတွက်ကစိတ်ပူရဖြစ်နေရသေးလားအေးမြင်သွားပြီ Sonic ကိုပဲတစ်ခါလေးပေးသေးတာဗောအော်မသေးမှဆိုလို့ဓာတ်ကုံမှာပေးလိုက်သေးတယ်ဗျာနော် secure ဖြစ်အောင်လို့ Nisha and crown game လေးလားအခုတော့ and crown game လို့တော့ပြောလို့မရတော့နော် TN ဝင်တာဖြစ်သွားပြီရင်းတော့ army နဲ့နော် Nisha ကို and crown game လို့ပြောကြအခုတော့ army တရားပဲကျန်တော့ But Liquid, they're going to fight every time. They're going to look to just run into every single one of these fights. Yeah, Saber just having ပြီးတော့မယ်နော် Crimson Cat ပြီးတော့မယ်အဲ့ဒါ Crimson Cat ပြီး9ရောက်ပေါင်း Lucian သွားလှုပ် Lucian agency နဲ့နော် Nisha ကိုပေးတာဒါမှမဟုတ်လေ Nisha မပေးလဲ make you ကိစ္စပဲဒီကွက်က timing လေးကပြည့်နေပြီ Mickey ဒီကောက်ကဒီ pick up လေးရသွားရင်တော့မစိုးဘူးဒီလား finger မှာတစ်ခါလေးပေးကောင်းတယ် nice very nice yeah အမေ Queen ကို facet တင်လိုက်ပြီကွာ Queen ကို facet ပါပြီ But they got something. They do get something in the D-Boss plan. hello what the fuck ဘာဖြစ်သွားနားလီပါလေဝိုင်း In How are you even thinking of this? with this spell amped up finger, team wipe.
ကန်ကြောက်อ่ะ Bell amped up finger. Team လူတရကြီးဘာထားဖြစ်ဒီချိန်ဆိုလို့ရှိရင်ဖြစ်နေကြလားမသိဘူးမနေ့ကလည်းဒီချိန် loss တွေရန်တက်ပြီးတော့အစောလိုက်ရမှတ်မိတယ်ခဏလေးပါနော် string အောင် line ကောင်းနေအောင်မယ်ဘာဖြစ်သွား wipe. Lion Rampage. Top of YouTube. Highlight. We're there. ရပြီရ Brilliant. ဘာမှတော့ဆက်မဖြစ်ပါဘူးဝင်းသေးသွားတယ်သိမှာပါသိမှာအဲ့ကောင်တက်မင်ပေါ်တက်လို့မရအောင်ဘတ်စတင်ထားရဗျာပြီးတော့ခုနကကွင်းပေးနာကိုနီရှာရောက်လာတယ်အဲ့ကလေးကသိလိုက်ပြီးသွားပြီ string ကမကြောက် string ကမကြောက်ဟုတ်တယ် string ကစိမ့်နေတခါရအောင်တော့ပြက်တယ်ခါရအဲ့တိုင်းပဲခါရအဲ့တိုင်းပဲခါရဂိမ်းစောနေနေလေstring ကဖြစ်ကြောက်သွားတခါရလို့ရှိရင်လည်းအဲ့လိုပဲဟို string ကတော့မကြောက်ဒါပေမဲ့ကြည်နေတဲ့ဟာကြောက်သွားနော်အဲ့တော့ ace ကတော့တေသွားပြီဟိုကောင် BKB နဲ့ Watson အဲ့တော့ဒီဟို BKB လေးနေရတော့ဆိုအဆင်ပြေသွားနေချတေသွားပါနော် ace ကတော့ဒါပေးလိုက်ရဆိုပေမဲ့တန်တယ်မဆိုအော်ဒါမှမဟုတ် recording ကကွက်တီပဲလို့ကွက်တီအောင်အေး Watson ကတေပြီကောင်းလိုက်တဲ့အော်အစီကွာတိုင်မင်းကကွက်တီအဲ့ဒါလိုက်ပါနောက်ကနေပြီး shadow လိုက်ပြစ်မှာအော်ကောင်းလိုက်တော့ဘောက်စီ2 man in ပေး4ယောက်တော့ dive မှာထပ်ပြီးတော့တိုဖူနော် lion တကောင်ဘလို့များလွတ်နိုင်မှာတော့ 5 man 10 white အဲ့ဒါဟိုမှာ shadow fiend ထားမှာတည်တဲ့အတွက်ကြောင့်မလို့ shadow fiend မှာ stack က4ခုနော်4ခုလား5ခုလားမသိဘူးတစ်ခုခုပဲအဲ့နှစ်ခုတွေကတစ်ခုပဲကန်ကောင်းသွားတာက shadow fiend က level 15မဟုတ်သေးတာတစ်ခုတိလား level 15လာဖြစ်သွားလို့ရှိရင်တော့ shadow fiend ညာဘက်ကတဲလန့်ဒီ tower ကိုပါ affect ဖြစ်မယ်ဆိုတဲ့ဟာနော် minus မှာဖြစ်မယ်ဆိုတဲ့ဟာပါသွားလို့ရှိရင် tower တွေကတော့ပြုတ်ပြုံတော့မှာခုန boss ရဲ့2 man in ပေးရလှချက်ပဲပြီးတော့ဒီ saber light ဝင်သွားတဲ့နေရာလေးပေါ့နော် secret slow နဲ့နောက်ကနေမှ connect တဲ့ဟာလေးဒါစင်တင်း connection စကားရမ်းပြောတယ်ပြန်ဝင်လို့ရတဲ့အနေထားလေးကွာပါပြီနော်ជីနဲ့ liquid ဒီအနေထားလေးကတတင်းလုံးရဲ့ဒီ mindset တွေရောနော်ပြောရရင်စုပွဲမှုတွေရော 4 step ဖြစ်နေပြီဟိုကောင်ကအဲ့တော့ 4 step ရတဲ့အချိန်တွင်းမှာ Roshan သွားလုပ်တယ် level 15တဲလန်းရတယ်ရနေပြီအဲ့တော့ညာဘက်ကဟာကိုယူရတယ် Roshan က AC ပဲကြည့်ဦးအာမ short ချက်တည်ဆိုတာခဏလေးပဲ Cherry ဘာလို့ matter ဖြစ်နေလဲဆိုတာဒါကိုပြောတာလေ Lasting present facet ကြောင့်ပါတယ်ဘယ်လောက်တောင် strong လဲဆိုတော့အဲ့ lasting present facet ကလေသူတေသွားတာတော့မှအဲ့ stack ကမပြောက်ဘူးသီလားအဲ့ဒါရတော်တော်ဆိုးတယ်အဲ့တော့နောက်ပတ်ကြလို့ရှိရင်တော့တေးရတယ်အဲ့ဒါကို nerf တော့မှာမ nerf ခင်စော့ထားကြပါတော့ shadow fiend carry တကယ်ကို strong တယ် first pick ကိုယူချ run မှာပြေပြောတာရိုးကောင်းတာပဲကောင်းတာတော့ဟိုရှိတော့ရှိရယ်ဒါပေမဲ့တေးချာview site စော့နိုင်တယ်ဆိုလို့ရှိရင်တော့ဟိုဖြစ်တယ်နိုင်ဖို့ chance ကများတယ်အော်ဟောင်ရေးပေါစီကလှုပ်ချက်တွေရောင်ရေးဟာအဲ့လောက်ကြီးကြတော့ကွာ TI ထပ်ယူလိုက်ပါတော့ကွာနောက်ထပ် TI တပြားထပ်ယူလိုက်တော့ယူလိုက်တော့စောက်တေးလုံးရတာကြီးရတော့အာလက်ခွန်းတစ်ပင်ချိုးအတွက်ကို main ကင်းအတွက်ကိုတီးတန့် item တစ်ခွက်မှာ quantum blade ခဲ့တာဟောစီမင်း TI တပြားလေးရပြီကွာတော်ပြီလေကွာsituation over တော့အမြပဲဟုတ်တယ်မရအောင်အရင်ကျန်းမရ
too strong. And then he got counterpicked, right? This is a game where he literally got ဒီဘက်ကျတော့ဗာ diff လဲ mid diff လား has done just fine. mid diff လို့ပဲပြောရမှာ Well, literally only died the once, and it was the first blood. But now, it feels like they can go anywhere. They can do whatever they want around. ကွင်းဆိုးနေပြီ Gaming. ကွင်းဆိုးနေပြီဆိုတာဟိုလိုကောင်းလုံးလို့ဆိုးရတယ်လို့ပြောတာမဟုတ်ဘူးတကယ်ဆိုးလုံးလို့ဆိုးရတယ်လို့ပြောတာဒီတစ်ခေါက်ကကြတော့ Forget You about really that want blink it. dagger, Watson. You got to make sure that Tofu's got. Cherry sort တော့မှလေအဲ့ဘာလို့အဲ့ဒီကိုတော့ရှိတော့ Ace take the right talent. timing တိမှတော့ရမယ် Cherry ကဟို level 1 level 1မှာဟိုအတွဲဖက်ကောင်းလို့ရှိရင် level 1နဲ့ကလို့ fat flat ယူလို့ရတယ်ဒါမှမဟုတ်လို့ရှိရင် level 3မှာယူလို့ level 3မှာတက်လို့ရတယ်လိမ့်ပါလေအတွဲဖက်ကောင်းလို့ရှိရင်ဆိုတော့ဘာလို့ပြောရလဲဆိုတော့အဓိက Cherry နဲ့အတွဲဖက်အကောင်းဆုံးကတက်စကားအကောင်းဆုံးပဲတက်စကားကောင်းတယ် clock ကောင်းတယ်အဲ့တော့မီ support နေရန်ကောင်းတယ် Ain't no blink dagger gonna solve this 17k gold. You are right. You are right about that. But I mean, neither will that. ဒီဟိုကကြတော့ itemization ကကြတော့ပုံမှန်ပဲ M1 ပြီးရင် Dragon Lance ရာဆိုင်ကြီးတချို့ပွဲတွေမှာကြတော့ရာဆိုင်မသွားဘဲမနဆိုင်သွားတဲ့ပွဲတွေရှိတယ် display လို့လောက်ရမယ်ဒီအနေအထားမျိုးကိုပါတဲ့ဟိုဟာတွေပေါ့နော် space ပါတဲ့ဟာမျိုးတွေပေါ့ဥပမာအဲ့လို root function ပါတဲ့ဟာမျိုးတွေပါတယ်အဲ့လိုမျိုးကြလို့ရှိရင်မနဆိုင်သွားတဲ့ဟာမျိုးတွေရှိအဲ့ရတော့ပွဲလိုက်ပေါ့ situation နဲ့ရထည့်ရတယ်ပြီးရင်တော့တည့်ရတိုင်းပဲဒါ butterfly တောင်းလို့ရှိရင်လည်း daedalus ပြီးရင်စိတ်တန်းနဲ့ဒါပါပဲ Tier 3 gone. A minute and a half on the Sages. Very close to Mika being able to get out that Daedalus. Just keeps getting buffed up. Bloodlust, Fire Shield, Solar Crest, Nisha. He also has an Arcane Rune. Gaimin. လောက်ပါလောက်ကြပါတခုလောက်ကြပါဘာမှလုံးမရဘူးဟို share ပြီး agent တက်လာ okay 3 months then လို့ရမလားဟို comment ဘာညာအော်ဟေးရောက်ချီ record ရ what do He's kind of out of it. Will be able to put the BKB. Tries to run, but the right Bio. too much. He's out Bio, for Bio. seconds. Ace is going to slowly but surely dies. He's ဘယ်ဆိုရင် hours ပြည့်နေရ what do ခုံလာတာတဲ့ပြီးလဲပြီးတော့ fear ဖြစ်သွား fear ဖြစ်တဲ့အချိန်မှာ fear လဲကိုရောဘာဖြစ်သွားလဲဆိုတော့တွတ်တူဟိုဟို active ကိုရှိနေဘူးကွာကိစ္စပေးလိုက်ပါတော့အဲ့လောက်ကကြတော့ပေးလိုက်တော့ we know we can expect much more from Gaimin Gladiators. ဟောတကယ်ကောင်းတာပါ liquid ရ sound strong A rough day at the office for the folks. Absolutely. And Liquid, you know, we saw this at TI, of course. Yes, there's been some changes, but this never some game we queen ကိုဖြန်းပြရတော့မှကြီးက 3 call ထောင်လို့ဘလျော့တက်ရင်တော့လူဘောကနေထွက်မမရအောင်ဒရာချီယိုလိုကယ်ရီနဲ့မှရမှာအဲ့လိုမျိုးလူကလည်းဘေကရီမှမစော့တတ်အားကြောင့်ဟိုပါပြောတာဗောဒီယာဒရိုပြောတာဗောဒရာချီယိုကယ်ရီမျိုးဘယ်သူမှမစော့တတ်ဘယ်သူမှမရှိတော့ဘူးဗောနော်အဲ့တော့ကြီးကဒရာချီယိုဆုံးရှုံးလိုက်ရတယ်တော်တော်ကြီးမားတဲ့ဆုံးရှုံးမှုလို့သူပြောခဲ့အခုလည်းမျက်မြင်ကိုတွေ့နေရပြီကဲဆိုတော့ကကဲဒီရဲ့ကြာရှုံးကနေကျွန်တော်တို့ဆက်မြင်အောင်မလားဗောနော်ဒါကတော့ဒါပထမနေ့ပဲရှိပါသေးတယ်ဆိုတော့ကျွန်တော်တို့ကြည့်နေကြနော် Dream League Season 24ဒါအခုဆိုလို့ရှိရင် Season 24ဗောနော်ဒီနေ့ပထမဆုံးနေ့ပြန်စပါပြီဆိုတော့ကျွန်တော်ဒါဒီနေ့ကပြခဲ့ရတာ liquid နဲ့ရှိပါနောက်နေ့ကျလို့ရှိရင်ကျွန်တော်တို့ဒါမီးလာလို့ရှိရင်အလင်းတက်လို့ပြသွားပါမယ်အဲ့တော့ tag and share လေးလုပ်ပေးကြပါဦးဗောနော်ဒီစကားထင်နေတယ်ဘယ်လိုဆိုတော့ဒီနေ့ကတော့ပါပဲနောက်နေ့ကျလို့ရှိရင်ကျွန်တော်ဒါပြီးလာရင်ပြပေးသွားမှာပါအဲ့တော့ follow လေးလုပ်သွားပေးကြပါဦးနော်ဒီဘက်ကတော်တော်လေးပြတ်ပါတယ်ပြောရင်ဘာမှတိတ်ပြောစရာမလိုချင်ပါတယ်တစ်ဖက်သက်ကြီးဆိုတော့လေဟောခဏနေအောင်ဒီလောက်မဟုတ်သေးဘူးဘာလို့တော့ချောင်းကြည့်လိုက်အောင်နည်းနည်း sneak peek ဟာရောကျိုးကျွေးနေပြန်ပြီလားခဏလေးကြည့်လိုက်မယ်ဒီမှာလည်း share fee နေပဲခဏ9မိနစ်လောက်ကြည့်လိုက်မယ်9မိနစ်လောက်ကြည့်လိုက်မယ်9မိနစ်လောက်ကြည့်လိုက်မယ်good night ခဏလေးကို us ခဏကျွန်တော်ဒီပွဲလေးလေး9မိနစ်လောက်ကြည့်လိုက်ပြီးတော့မှစိတ်ဝင်စားလို့
lifted Enigma Galaxy up top. 5 minute လောက်ကြည့်ပြီးတော့ကျွန်တော် gain တော့ဆော့တော့ gain ဆော့အောင် boost ကောက်အောင်မယ် Carapace not going to get him, but a stun is back out of the Nyx and the Sand King. Okay. Trample over 9 minute မှာလာကျုံနေရပြီ very nearly dead, but the follow through just not quite. follow လေးလောက်ပါပြီတော့မမေ့နဲ့ပါနော် Boom, get away with it. That was ဟိုလေးလောက်ပါ share ပါပြီပါဒါမှမဟုတ်လို့ရှိရင် really ပေးသွားကြပါ follow လုပ်ပေးသွားပြီးရဲ့လူတွေလည်း really ပြီးသွားလို့ရပါတယ် And then GH was on the other side of the map getting the wisdom rune there. Yeah, so still 1-for-1 on the wisdom, but that was a very important move to bring that many heroes. ဘယ်နာထိုးပြီလဲ Steal this, 12 တောင်ရှိပြီ wisdom, so to say. Carapace and a stun, Omar's dying breath. It looked decent. And for a second I thought that baby Roshan Courier was another hero coming, and I was like, Enigma Galaxy, they've got some kills. But they just didn't. They didn't. New heroes coming as well. He's so shiny. He's got particles flowing out of him. Yeah. Sang does Steven is all what? Why? Yeah, I'll grow up one day. More particles than morphling. လေဒီနှစ်ချက်နေတော့မှနာဟိုကဒီအပေါ်ကနားတယ်ဗျနရွက်က Particles and morphling for sure. ခံနိုင် Probably either. Bottom lane still looking so difficult for Beastmaster. ညမသမားတွေတော်တော် Struggling a lot. ဒုက္ခများတာပဲ You know, the primal beast ခုမှမနားလဲတော့ညမသမားတွေဘယ်တော့မှနောက်တစ်ထပ်ပြီးတော့ Primal is now activating မလောင်တော့ပါဘူး into enemy jungle. Save. Being pummeled. It's the death squad from Enigma Galaxy. All five? All 5 of them. I think Miracle was trying to get over there to get a reset on his minus armor again, Oh, yeah. but he didn't get there in time. He's got some stacks to take. I got the -1 at least, but meanwhile, that team are wasting no time. They take the top tower. I mean, that's the big difference, right? ကျွန်တော်ညမှာလှုပ်လိုက်လားလုံနေကမိုင်း Pure is having a good early game. Yeah, this is a fantastic start for him. He now has started occupying the enemy ancients area, and TA with maxed out melds farms it very fast with this facet. အောင်တတ်တယ်ရတီးပဲလားဒီဘက်တပွဲလုံးတီးပဲဆော့တယ် Anyone else right now? But SF is also cracking. Ready တခုလုံးတီးပဲဆော့မလားမသိဘူး Let's see if Bet Boom are actually able to respond to this. Looks like they're rolling mid and trying to play there with Kiyotaka having a bit of a poke onto the တော်တော်ဆိုးဆိုးကြီးပဲ Dusty ပဲရကြည့်အောင်လို့တိတ်တိတ်လေး ဘာ Dusty ပဲနဲ့ဆော့နေတယ်မသိ How come both teams are stealing the အဲ့တော့တေးလိုက်ကြတော့လေကြည့်အောင်ဘလောက်မှမရှိတော့ the information? ယူကြီးက It's like an agreement to play opposite sides of the map. အဲ့ကြောင့်တော်တော်များများဟိုကနေပဲဆော့ကြတော့ဒီဟို invisible ဖြစ်တာနဲ့ပဲဆော့ကြတော့ခုနောက်ပိုင်း But maybe also a good agreement for Bet Boom because Enigma are the ones with 5 stuns. That is true. They don't want to be playing into them right now. It's kind of a tricky one for Kiyotaka, honestly. ကြီးညူတာကဘာလို့ကြီးညူတာက Noob gets rolled on, magnetize out. မတိုက်စားကောင်းသွား With the help of the pulverizer. နည်းနည်းလေးလိုရ damage တွေအော် slow ball ရလှသွားပြီကွာ slow ball damage slow ball ရလှသွားပြီ The Earth Spirit in the meantime. Enigma have kept everyone alive. တို့ကကယ်လိုက်နိုင်ပြီထင်တယ် Through the Shadow Realm, while Miracle ဟုတ်တာဟုတ်တာ Familiar gets a double kill. They kept Noob GH ကွာနော်ကြံသေးတယ် looking for a +1. A cherry on the top could be ကြံသေးတယ် GH နောက်တစ်ကောင်ထပ်သေးဟုတ်တာဒီဘက်နေကမှနိုင်ပြီ It's enough to steal the kill. နိုင်နိုင် They ဘာ really would have wanted it. ညော်လေးချက်မပေးဘူးညော်လေးချက်မပေးဘူးဒီဘက်နေကနိုင်သွားပြီ So much damage. ကြည့်လိုက် GH was gonna ကျွန်တော် strain နားတော့မယ်ဒါပေမဲ့ကြည့်လိုက်ဒီဘက်နေကမှနိုင်သွားပြီ GH, nice မနောက် pickup, pulling over onto the enchantment. ဒီဘက်တည်းကစပြီးပြောလိုက်တာဒီဘက်နေကမှနိုင်သွားပြီ Primal beast. ကဲအဲ့တော့နားပါပြီလို့နော်အဲ့မှာတွေ့ပါမယ်တတာပါတတာ Getting them out of danger. တတာပါ good night ပါ Reinforcements coming in from Bet Boom. ကြည့်ပါ brother That's just a very slick move. အာရရှုပ်ကုန်ပြီတတာနားပြီ